ပရိသတ်တို့အားလုံးပဲမင်္ဂလာပါ Toy Story YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုပါရစေဒီကနေ့မှာတော့စာရေးဆရာမင်းပုံညာရေးသားထားတဲ့လမ်းမတော်ဖိုတိုဆိုတဲ့ဇာတ်လမ်းလေးကိုပရိသတ်တို့အားလုံးနားဆင်ရမှာဖြစ်ပါတယ်လူပိုက်ကြီးလမ်းမတော်ဖိုတိုဆိုရင်အားလုံးကသိကြတယ်လမ်းမတော်ဖိုတိုဟာလမ်းမတော်မှာဖိုက်တာမဟုတ်ရန်ကုန်မြို့မှာပါမိုက်တယ်လူမိုက်တို့ရဲ့အားကိုးရာဆရာတယောက်ဖြစ်ရပ်တည်နေတယ်လမ်းမတော်ဖိုတိုရဲ့ပုံနာပါကုံဆိုတာရှိတယ်။လူမိုက်ကြီးတယောက်လမ်းမတော်ဖိုးတုတ်လမ်းမတော်ဖိုးတုတ်ဓာဆွမ်းပြလိုက်၍ပုံနာပါကုံလူမိုက်ဘဝမှာတခန်းရက်သွားတယ်။အဲ့ဒီချိန်ကလမ်းမတော်နေမြေမှာတရုတ်ကလာဂေါရင်ဂျီခေါ်တော်ဗမာနေတော်ရက်ွက်ဖြစ်တယ်။ဂေါရင်ဂျီများကလမ်းချားဆွေရာကပိုင်းနိုင်တာရင်းနဲ့အရက်တောက်ဖဲရိုက်တတ်ကြတယ်။ခေါ်တော်များက15လမ်း16လမ်းကန်နာလမ်းထိပ်မှာတေမောသမားအလုတ်ကလားထမင်းဆိုင်ဖွင့်ကြက်ရောင်အရက်တော့ဖဲရိုက်ကြတယ်တရုတ်များကဘိန်းပြောင်းထောင်တာအရက်ဆိုင်လက်ဖဲရည်ဆိုင်ခောက်ဆဲဆိုင်နဲ့ကုံစုံဆိုင်စရာများကိုလုပ်ကင်ကြတယ်တချို့ကလားလူကြီးများကလမ်းထောင်မှာကွန်ရဆိုင်များဖွင့်လှစ်ရောင်းကြတယ်ထို့အတူပဲနိုင်ငံခြားသားများအထူးဆိုင်ကြီးများနဲ့စီးပွားလမ်းဖြောင်သောအရက်တစ်ခုဖြစ်တယ်ဈေးဆိုင်များတီးရာအရက်ဖြစ်တဲ့အားလျော်စွာလူများဝင်ထွက်သွားလာဝဲချမ်းစားတော့ကြတယ်။လူများနဲ့ဆက်ဆံသောရက်တခုဟာလူရွယ်လူမိုက်ကလေးများရဲ့စကြက်ဖြစ်တယ်။ဘာကြောင့်လဲဆိုတော့စားသုံးဝင်ထွက်သူတွေဟာစိုက်များမှာရံဖြစ်တတ်ကြတယ်။စူပူတတ်တယ်။ပစ္စည်းယူတတ်ခိုးတတ်ကြတယ်။၎င်းစူပူမှုရံဖြစ်မှုလူရက်မှုများကိုဖိုးတုံးတဲ့တပည့်များကကာကွယ်ပေးတယ်။အဲဒီလိုကာကွယ်ပေးခြင်းအတွက်စိုက်ရှင်အမျိုးမျိုးကကျေးဇူးတင်ကြတယ်။လာစဉ်ကြီးနဲ့မိမိဆိုင်မှာစားတောက်သုံးဆောင်သမျှကိုအခမဲ့ယူခွင့်ရှိရယ်။လမ်းမတော်ဖိုးတုံးရဲ့တပည့်များစောင့်ရှောက်ပေးမယ့်အခွင့်အရေးကိုမလိုချင်လျင်ကာကွယ်ကမပေးဘဲနေနိုင်နေ။သို့သောများမကြမီ၎င်းတို့ဆိုင်များမှာစူပူမှုရံဖြစ်မှုဖြက်စီမှုလူရက်မှုဖြစ်စီများပျောက်တာစရာများနဲ့ကြုံကြရခံစားကြရဆုံးရှုံးကြရတယ်။ကျူးလွန်သူများမှာတခြားသူများမဟုတ်လမ်းမတော်ဖိုးတုတ်ရဲ့တပည့်များဖြစ်ကြတယ်။စံပါတောင်းဤခေါ်ဂန္ဓမာဆောင်းရင်ငညော့အုံးဖေအောင်ပါခြံထွန်းစတဲ့လူငယ်များဖြစ်ကြတယ်။၎င်းတို့ဟာလမ်းမတော်မှာနေရပေမဲ့အခြေအနေကျနာစွာမရှိလမ်းပေါ်နေလမ်းပေါ်စားအငားကားများပေါ်မှာအိပ်ပြီးအသက်မွေးလျက်ရှိရဲ့။လူစိုးကလေးများလှဆင်ကောက်ခံရတဲ့ကောက်ခဲကြီးဟာလမ်းမတော်ဖိုးတုတ်ထံသို့ရောက်ရတယ်။အဲဒီကနေတဆင့်လူစိုးကလေးများခွဲဝင်ယူကြတယ်။တလားမှာလမ်းမတော်ဖိုးတုံအနေနဲ့900မှ1000ကျပ်အတွင်ရှိကြည်အချားငွေဝင်လမ်းမှာဩဇာလွှမ်းမှုသောအပိုင်းတွင်၌ဖြစ်သောရာဇဝတ်မှုအမျိုးမျိုးမှရတဲ့ငွေပစ္စည်းတန်မှုကိုဖိုးတုံထံလာရောက်အံ့နံရခြင်းဖြစ်တယ်။တကယ်လို့အတိမပေမအံ့နံပါကလမ်းမတော်ဖိုးတုံရဲ့တပည့်များကမကြမီအဲ့ဒီသူကိုခေါ်ငင်ပြီးလမ်းမတော်ဖိုးတုံထံလာရောက်အံ့နံကြတယ်။တနေ့လမ်းမတော်ဖိုးတုတ်၎င်းအိမ်မှာရှိနေစဉ်တပည့်များလူတယောက်ကိုဆွဲခေါ်လာတယ်။ဟေးဘာဖြစ်တာလဲ?ဒီကောင်ကျွန်တော်တို့နာမည်ကိုဖျက်ပါတယ်။ကျွန်တော်တို့ရဲ့စည်းကမ်းကိုမလိုက်နာပါဘူးဆရာကြီး။အေးထားခဲ့။သူ့ကိုငါကြည့်လိုက်အောင်ပဲ။ပိုင်ရှင်ခေါ်ခဲ့။ထို့သို့ပြောပြီးတပည့်များကအပြင်ကိုထွက်သွားတယ်။အခန်းထဲမှာလမ်းမတော်ဖိုးတုတ်နဲ့ခေါ်လာသူတို့သာကြံ့ရင်ခဲ့ကြတယ်။၎င်းဟာလမ်းမတော်နယ်ရှိလူတယောက်ကိုကပိုက်နှိုက်ယူလိုက်တယ်။ရရှိသောငွေများကိုတယောက်တည်းအပိုင်စည်းထားတယ်။လမ်းမတော်ဖိုးတုတ်ထံမှအပ်ပေအနိုင်ခံရသူဟာလမ်းမတော်ဖိုးတုတ်ကိုလာစဉ်ဆက်ကြီးပေးနေရသူဖြစ်တယ်။အဲဒီကိစ္စနဲ့ပတ်သက်ပြီးလာရောက်တိုင်ကြတယ်။လမ်းမတော်ဖိုးတုတ်ကဖြည့်ရှင်းပေးမယ်လို့ပြောလိုက်ရတယ်။လမ်းမတော်ဖိုးတုတ်ဟာ၎င်းကိုသေးစားကြည့်လိုက်တယ်။ခမည်းပါလို့အခုလိုလုံးရတာလေ။တုံးစရာမရှိလို့ပါ။ဒီနေမြေမောင်မကျူးလို့ရဘူးလို့ပြောထားတာမသိဘူးလား။မိတ်သွားလို့ပါ။ဒီထက်ကောင်းတဲ့ဖြစ်မရှိရောဘူးလား။မဲလို့တာငါ့ကိုဘလောက်အထင်သေးရဲ့ဆိုတာမသိဘူးလားမသိလို့ပါအဲ့ဒီခါလမ်းမတော်ဖိုးတုတ်ကတဖြောင်းဖြောင်းနဲ့ပါးများကိုရိုက်လေတယ်အဲ့ဒီလူမှလည်းအမလေးပြလို့អော်တယ်អော်လေးထက်ရိုက်လေလမ်းမတော်ဖိုးတုတ်ဟာပြစ်မှုတူးလွန်သူကိုရက်ဆက်စွာရိုက်နှံလေတယ်၎င်းဟာထိုင်ရမအနောက်ကိုလွင့်စင်ကျသွားတယ်နေရံနဲ့ကောင်းအရှိန်နဲ့စောင့်မိတယ်နှခါနာတယ်လို့ဖြစ်သွားတယ်ခေါင်းကနေသွေးများထွက်ကြလာတယ်လမ်းမတော်ဖိုးတုတ်ဟာရခင်3-4ယောက်ကိုအဲ့ဒီလိုပြုလုပ်ဖို့လေပလိမ်များကလာရောက်ပြီးတ
တရားခံကို၎င်းတို့လက်အရင်ပြောပေမဲ့အနံ့ခြင်းမရှိလူမိုက်လောကမှာယက်တီနိုင်ခြင်းမရှိအောင်ပြုလုပ်လိုက်လေလမ်းမတော်ဖိုးတို့ဟာပြစ်မှုတစ်ခုကျူးလွန်ပြီးလျင်၎င်းကိုပစ္စည်းပါဝင်လာရောက်ပြောကြားလျင်အသက်ချမ်းသာခွင့်ပေးသလိုပစ္စည်းကိုလည်းခွဲပေးတယ်ပလိတ်လာရောက်ဖမ်းဆီးလျင်အဲ့ဒီလူတွေအကာအကွယ်ပေးလိုက်တယ်အဲ့ဒီလူမလုပ်လျင်အသက်ရှင်နေတိုင်အောင်တသက်လုံးလောက်ကင်စားတောက်လို့မရအောင်လုပ်လိုက်လေအခုလေအစမပြတ်ရိုက်နှက်ထားလို့ပြင်းထန်တဲ့ဝေဒနာကိုအလူးလိမ်ခံစားနေရပြီရော်ရယ်ခြေလက်ကိုယ်လုံးများအတွင်းကြီးကြီးကုန်နေဒီကိုယ်လုံးသွေးများချင်းချင်းရဲနေတယ်လှုပ်ရှားလို့မရနေရပြီးမှခွေလဲကျနေပြီရော်ရယ်ဖိုးတုပ်ကိုလာရှုပ်လို့ကတော့မျိုးပြုတ်သွားပြီမှအဲ့ဒီလိုပြောလိုက်ပြီရော်ရယ်မမုတ်ကိုလာရှင်မင်းတို့ရင်ပွင့်သွားမှာပေါ့ဒီနေရာဟာမမုတ်အတွက်ကြီးကျယ်တဲ့ကဘာပဲအဲ့လိုပြောဆိုနေရေမမုတ်ဟာတာဟုတ်စီပန်းစရံလမ်းရှိလမ်းမပေါ်မှာတရှိကိုဆလွေတိုင်ပြီးထိုင်နေရေမမုတ်ဟာအလွန်ကြောက်စရာကောင်းတဲ့လူမိုက်ဖြစ်တယ်မမုတ်အတန်ကြားလိုက်တာနဲ့အားလုံးတုန်လှုပ်နေရတယ်ရန်ကုန်ပလိတ်များဟာလူမိုက်မမုတ်ကိုအခွင့်အထူးများပေးထားသလိုထင်မှတ်ရတယ်တကယ်တော့မမုတ်ဟာမက်စတီခန်းရဲ့အမြောက်ပင့်ခံထားရသူတယောက်မက်စတီခန်းဟာဈေးကြီးများပိုင်ဆိုင်ထားသောဒုတိယဖြစ်သလိုရန်ကုန်ပလိတ်များအတွက်အားကိုးရသည်ပလိတ်များဟာလူချင်းအမုန်းမခံခြင်း၍တထေးလူမိုက်တွေကိုနည်းမြေပိုင်များပေးထားသည်ယခုလူမိုက်မမုတ်ဟာမက်စတီခန်းအားကိုးနေအဲ့ဒီနယ်မှာမိုက်နေတဲ့မမုတ်ဟာဈေးရောက်နေသူများအားမှာမိုက်ကြီးခွင့်ရန်လမ်းလျှောက်နေတယ်မမုတ်နဲ့မလန်မကန်မှာမူလီကောင်းတက်ကြိမ်တလုံးကိုကင်ထားတဲ့လူတယောက်ရှိနေတယ်၎င်းဟာဒါဟိုစီလန်တဝိုက်မိုက်ကြီးခွဲဘိုးကြားနေသူမမုတ်ကိုတိုက်ခိုက်ရန်ဆောင်ဆိုင်နေခြင်းဖြစ်တယ်။မမုတ်ဟာ၎င်းကိုရင်ဆိုင်ရဲသူမရှိဘူးလို့ကြေးကြော်ပြီးထိုကဲ့သို့ဘိုးကြားစိုးမိုးနေခြင်းဖြစ်တယ်။တကယ်ကိုရင်ဆိုင်ရဲသူမရှိမမုတ်ဟာဒါဟိုစီလန်ဘက်ကိုထွက်လာတယ်။မူလီကောင်းတက်ကြိမ်ထုတ်ကင်သူဟာအသင့်ပြင်ဆင်ထားတယ်။တဖြည်းဖြည်းနဲ့အနားကိုရောက်လာတယ်။မင်းလားကလူပိုက်မမုတ်ဆိုတာပြပြဆူဆူနဲ့ဖြောင်းကနေခေါင်းကိုအားကုန်ရိုက်ချလိုက်တယ်။ပြင်းထန်တဲ့ရိုက်ချက်ကြောင့်မမုတ်ဟာအရှိန်နဲ့မြေပြင်ပေါ်လဲချသွားလေ။ရိုက်လိုက်သူဟာအနာကထွက်သွားလေ။မမုတ်ကိုရိုက်သူဟာတခြားသူမဟုတ်ဖိုးတုပ်ဖြစ်နေရဲ့။ဖိုးတုပ်ဟာလူမိုက်မက်စတီခန်းကိုမရှင်ခင်၎င်းရဲ့ညာလက်ယုံကိုအရင်ရှင်းလိုက်ရခြင်းဖြစ်တယ်။မက်စတီခန်းဟာလူမိုက်များရဲ့ခေါင်းဆောင်တစ်ယောက်ဖြစ်သလိုလမ်းမတော်လူမိုက်ပုံနာပါကွန်းနဲ့လည်းရင်းနေရဲ့။လမ်းမတော်မှာပုံနာဘကွန်ကအလွန်ကြောက်စရာကောင်းတဲ့လူမိုက်တယောက်ဖြစ်ကြောကြား၏တရုတ်ကလာဗမာတို့ဟာပုံနာဘကွန်နဲ့တပည့်များကိုကြောက်နေကြရတယ်၎င်းရဲ့ဩဇာဟာပလိတ်မင်းကြီးအထိတက်ရောက်တယ်ပလိတ်မင်းကြီးကလည်း၎င်းရဲ့မြေမှာစူပူမှုများမဖြစ်ပေါ်စေခြင်းနဲ့အတွက်ပုံနာဘကွန်ကိုအားကိုးနေရတယ်ဒေသမှာနေထိုင်သူများကပလိတ်များထက်အဲ့ဒီလူမိုက်များကိုသာကြောက်နေကြရတယ်၎င်းတို့ဖိုးတုပ်ကမခံနိုင်အောင်ဖြစ်နေတယ်။လူပိုက်ခေါင်းဆောင်များကိုအနိုင်ယူရတဲ့၎င်းတို့ရဲ့အားကိုးရသောလူများကိုအရင်ဆုံးဖြစ်ရှင်းရခြင်းဖြစ်တယ်။ဖိုးတုပ်ဟာမမုတ်ကိုရိုက်ပြီးနောက်၎င်းနေထိုင်ရာလမ်းမတော်ကိုပြန်လာခဲ့လေတယ်။ဖိုးတုပ်နဲ့တူအရက်တောင်းမဲ့သူများကလမ်းမတော်ကန်နာလန်ကွန်တန်ဈေးထိပ်မှာစောင့်ဆိုင်နေကြတယ်။ဖိုးတုပ်လက်ချက်ကြောင့်ဒဏ်ရာရသွားတဲ့လူမိုက်မက်စတီခန်းရဲ့တပည့်ဟာအလူလိုက်ခံနေရတယ်။ဖိုးတုပ်ကိုဒီဒီစကားမှမပြောရန်မှားလိုက်ရတဲ့အနေစကားရှိလိုက်တဲ့အတွက်မက်စတီခန်းကရိုက်နှံနေတယ်မင်းတို့လောက်မိုက်မဲတဲ့ကောင်ဒီလောကမှာမရှိဘူးဒီပြဿနာကသေးရလို့ထင်နေသလားငါဘကူလှည့်လာရင်တော့မင်းတို့ရဲ့အသက်တွေဖတ်နေတာထုတ်ထားပြီးတော့မိခဲ့ပါလို့ပြောထားရတဲ့အနေသွားပြီးတော့ကိုင်းလိုက်သေးရဲ့ဟိုကအစိမ့်မရှိရလို့မဟုတ်ဘူးနာမည်ကြီးပါတဲ့စူရာတွေကိုစိန်ခေါ်နေတာသိရလားတဲငါလုံးဆိုင်သေတော့မှာပဲမက်စတီခန်းဟာပြောရင်းနဲ့ဒေါသများထွက်ပေါ်လာလေ။ရိုက်ခံထားရတဲ့တပည့်ရဲ့မျက်နှာမှာဒဏ်ရာများရှိနေတယ်။လမ်းမတော်ဖိုးတုပ်ရဲ့ဓာတ်ဒဏ်ရာကိုကူညီမလားထင်မိတယ်။ဆရာဖြစ်သူရဲ့ရိုက်နှက်မှုကြောင့်တေလူမျောပါခံစားနေရတယ်။မက်စတီခန်းဟာ၎င်းကိုတပ်ပစ်ချင်လောက်အောင်မုန်းတီးသွားတယ်။ဖိုးတုပ်ကိုကြောက်နေရတဲ့ထဲအခုလိုဖြစ်သွားလို့နေစရာမြေတောင်မရှိအောင်ဖြစ်နေရတယ်။လမ်းမတော်ဖိုးတုပ်ကလည်းလူမိုက်လောကတွေဝင်ရောက်ပြီးမှကံမကောင်းသလိုဖြစ်နေရတယ်။အခုလေလမ်း30ဖိုးတုပ်တယောက်ပေါ်လာပြန်နေ၎င်းဖိုးတုပ်ကြောင့်လူတွေကလမ်းမတော်ဖိုးတုပ်ကိုအထင်သေးမှုများဖြစ်ပေါ်လာတယ်လမ်းမတော်ဖိုးတုပ်အလွန်ဒေါသထွက်သွားတယ်တခြားကိစ္စများလာရောက်ပြောဆိုရင်
ဖိုးတုပ်အတွက်တုံလုံးမှုရှိတစ်ခုတရင်စကားကြောင့်အလုံးတုံလုံးသွားတယ်။တားလူမိုက်ကိုဘာမှမပြောခဲ့တဲ့အမေယခုကိစ္စမှာတော့နာနာကြီးကြီးပြောတယ်။နင့်လောင်မိုက်လုံးကြီးရဲ့လူမရှိတော့ဘူး။အမေတို့ဈေးရောင်းစားတာဘသူကမှမလိမ့်ညာဘူး။ဂရိမတီရဲ့လုပ်ကမလုပ်ဘူး။မင်းအမေတို့မိသားစုကိုတိတ်ခါချနေရလား။ကျွန်တော်မလုပ်ပါဘူးမီး။ကျွန်တော်ရှင်းပေးပါမယ်။အမေဖြစ်သူကိုထိုးထုတ်ပြောပြီးနောက်ဖိုးတုပ်ဟာဓာတ်ဆွဲပြီးဆင်းလာခဲ့တယ်။ဟဲ့ကောင်ဒီဘာထုလဲ။ဖိုးတုပ်ဆိုတာဟုတ်ပါတယ်ဆရာ။သူကလမ်း30မှာနေပါတယ်။နာမည်ကဖိုးတုပ်ပါ။လူမိုက်ဖိုးတုပ်မဟုတ်ပါဘူး။ပွဲစားဖိုးတုပ်ပါ။ပွဲစားကဒီလောက်နာမည်ကြီးရလား။ဒေါသနဲ့မေးလိုက်တယ်။တပည့်များဟာ၎င်းတို့စုံစမ်းရတာတွေကိုပြောပြလိုက်တယ်။လမ်း30ဖိုးတုပ်ဟာတခြားဆိုင်ကပစ္စည်းတွေကိုအကျွေးယူတယ်။အကျွေးတောင်းသူတွေရောက်လာရင်အော်ထုတ်ငေါက်ထုတ်တယ်။လူနိုင်တွေလာရင်ရှောင်ပုံးနေတယ်။တခါတလေအပျော်မဲများနဲ့ဟိုတယ်မှာပျော်ပါနေတယ်။ဒီကြားရဲ့လောင်းကစားကလည်းမှတ်သေးရဲ့။သူမကြိုက်လို့မလုပ်တဲ့အလုပ်ဆိုတာမရှိဘူးအကုန်လုပ်တယ်။စီးပွားရေးလုပ်ငန်းရှင်တွေကိုပေးရမယ့်ပတ်စံတွေဟာအဲ့ဒီမှာနေကုန်နေတယ်။ထို့အတွက်ကြောင့်ဖိုးတုပ်ဟာနာမည်ပြတ်နေရဲ့။ထို့အတွက်ကြောင့်လမ်းမတော်ဖိုးတုပ်ဟာလမ်း30ဖိုးတုပ်ကြောင့်ဒေါသထွက်နေရတယ်။ဒီကောင်ငါကြောင့်တီးရတရပေါ့ကွာ။မင်းတို့အဲ့ဒီခွေးမသားကိုရှာပြီးငါစီခေါ်ခဲ့။ဒီနေ့ပဲသွားခေါ်ရှောင်းအောင်ခေါ်ခဲ့ဘလို့နီးနေပဲဖြစ်ဖြစ်တပည့်များဟာချက်ချင်းပဲလမ်း30ဖိုးတုပ်ရှာဖွေရန်ထွက်သွားကြတယ်။၎င်းကိုရှာဖွေရမှာခက်ခဲတဲ့အရာမဟုတ်အရက်ဆိုင်လောင်းကစားဝိုင်းဟိုတယ်တစ်ခုခုမှာရှိနေရဆိုတာသိကြနေရဲ့လမ်းမတော်ဖိုးတုပ်တပည့်များကခေသူမှမဟုတ်ပဲရန်ကုန်မြို့နယ်မှာဘသူပဲနေရာမှာရှိနေရဆိုတာသိနေကြတယ်။ဘလို့ပဲဖြစ်ဖြစ်လမ်းမတော်ဖိုးတုပ်ကတော့အလွန်ဒေါသထွက်နေရဲ့လမ်း30ဖိုးတုပ်တိတ်ခါများစွာကြနေရဲ့မိခင်ဖြစ်သူကလည်းအဲ့ဒီကိစ္စကိုရှက်လွန်းလို့ပြောနေတယ်။လမ်း30ဖိုးတုပ်နဲ့နာမည်ကျင်းတူနီယာကကလမ်းမတော်ဖိုးတုပ်အတွက်မကောင်းဆိုးဝါးတကောင်ရောက်ရှိလာတာလို့ထင်မှတ်နေတယ်။လမ်းမတော်ဖိုးတုပ်ဟာနာမည်တူလူတယောက်ကိုစောင့်ဆိုင်ဒေါသတွေကိုထိန်းချုပ်နေရတယ်။မကြာခင်ချိန်မှာလမ်း30ဖိုးတုပ်ကိုဆွဲပြီးတပည့်များရောက်ရှိလာတယ်။တပည့်များဟာလမ်း30ဖိုးတုပ်ကိုလှုပ်ပေးလိုက်တယ်။အရက်များမူနေတယ်၎င်းဟာလမ်းမတော်ဖိုးတုပ်ကိုတိချာကြည့်လိုက်တယ်။လမ်း30ဖိုးတုပ်ရဲ့အကြီးဟာတစ်ဖက်သားကိုအထင်သေးနေရဲ့။ခမရကဘာလုပ်လဲ။ကျုပ်ကဘာလို့ခေါ်တာလဲ။ကုန်ပစ္စည်းပို့ခြင်းလို့လား။ကျုပ်ဆိုင်ပို့လိုက်ပါ။မိစေနာမည်ကဘာလုပ်လဲ။ကျုပ်နာမည်ဖိုးတုပ်လေ။လမ်း30ဖိုးတုပ်ဆိုတာကျုပ်ပဲ။လူလိန်ဖြောင်းကနေတစ်ချက်ရိုက်ချလိုက်တယ်။ပြင်းထန်တဲ့ရိုက်ချက်ကြောင့်လမ်း30ဖိုးတုပ်အနောက်ကိုလွင့်ကျသွားတယ်။လမ်းမတော်ဖိုးတုပ်ရဲ့ရိုက်ချက်ဟာအလွန်ပြင်းထန်လေ။လမ်း30ဖိုးတုပ်ဟာခဏကြာပြန်ထလာတယ်။ခမရကျုပ်ကဘာကြောင့်အခုလိုလုပ်ရလဲ။ကျုပ်ကြောင့်ခမရမသိသေးဘူးထင်တယ်။ဒီမိကြောင့်သာရှာရှိရဲ။ဖြောင်းကလေးတစ်ချက်ရိုက်လိုက်ပြန်တယ်။လမ်း30ဖိုးတုပ်ဟာပဇက်မထွက်ကြလာတဲ့သွေးများကိုအသာသုံးလိုက်တယ်။အဲဒီနောက်လမ်းမတော်ဖိုးတုပ်ကိုမကြင်မနက်ကြည့်လိုက်တယ်။လမ်းမတော်ဖိုးတုပ်ဟာဒေါသထွက်လာတယ်။အသင်ရှိနေတဲ့မူလီကောင်းတက်ကျိန်တို့ကိုကောက်ကန်လိုက်တယ်။၎င်းကျိန်တို့ဟာပန်ဆူရန်လန်လူမိုက်မာမုတ်ကိုရိုက်ပြီးလူမိုက်ဘဝကိုစတင်ကူးပြောင်းစဉ်ကအသုံးပြုခဲ့သောတုပ်ဖြစ်တယ်။လမ်း30ဖိုးတုပ်ဟာလမ်းမတော်ဖိုးတုပ်မှမသိလို့အဲ့ဒီလိုပေကက်ကက်လုံနေတယ်။လမ်း30ဖိုးတုပ်ဟာလမ်းမတော်ဖိုးတုပ်အားမကြည်မနဲ့သဘောနဲ့ကြည့်နေရဲ့။ဟဲ့ကောင်ဟဲ့ကောင်လူလေးမင်းကောင်ဘာလို့စော်ကားရတာလဲ။မင်းကြောင့်ငါဘလောက်တိတ်ခါကြရတယ်ဆိုတာသိလား။ချို့ခမရလည်းမှမသိပဲခမရကိုတိတ်ခါချစရာမရှိပါဘူး။မင်းအပြောသိမ့်လွယ်ငါနာမည်လမ်းမတော်ဖိုးတုပ်ဗျာအလုံးအံ့ဩတုန်လှုပ်သွားတယ်ချက်သိမ်းများထလာတယ်လူမိုက်လမ်းမတော်ဖိုးတုပ်လို့နာမည်ကြီးနေတယ်တခါမှမတွေ့ဘူးပဲရုတ်တရက်တွေ့လိုက်ရ၍အလုံးတုန်လှုပ်သွားတယ်လုပ်ငန်းရှင်တွေစီကပစ္စည်းတွေယူပြီးနေကိုပို့တယ်သူတို့ကတောင်းတော့မပေးပဲရှောင်နေတယ်မင်းကိုငါမှတ်ပြီးမပြောရဲကြအောင်ငါ့ကိုလူတွေကလူလိန်တယောက်လို့ပြောနေကြတယ်အဲ့ဒီလုပ်ငန်းရှင်တွေရဲ့ကုန်ပစ္စည်းပို့တယ်အမြန်ပေးငွေမပေးနိုင်ပစ္စည်းတွေပြန်ပေးဒေါ်လာစဲပေးစရာမရှိသေးလို့ပါဆရာကြီးဟာတဲငါလုံးလို့သေတော့မှာပဲမင်းခုသုံးဖြုံရှုပ်ပွေနေရဘာရင်းနဲ့လဲမလို့ချင်းဘူးသုံးရအချိန်ပေးမယ်သုံးရတွေမပေးရင်မင်းရဲ့အတန်ငါ့ကိုပေးရမယ်ဒါပဲသွားတော့လမ်း30ဖိုးတုပ်ဟာရုတ်တရက်ဘာပြောရမှန်းမသိအောင်ဖြစ်သွားတယ်ပြောရန်ဟန်ပြင်းလိုက်ချိန်မှာလက်ထဲမှာကင်ထားတဲ့ဒုတ်ကခေါင်းပေါ်ပြင်းထန်စွာကျရောက်လာတယ်လမ်း30ဖိုးတုပ်ဟာပြောစရာရှိတဲ့စကားများကိုမပြောဘဲထွက်ခရရတယ်။ပေးစရာရှိတဲ့ကွန်ပျူတာအကျွေးများကို၃ရက်တည်းပေးနိုင်အောင်ကြိုးစားရပေတော့မယ်။တကယ်ကိုကြိုးစားနေသူကကိုပါသိင်ဖြစ်တယ်။ကို
cô bà đây ha làm mà lọp photo về nhí phe đấy. Ta còn ha, mà tên nhà sửa mình khai lên này photo của tập bỏ tụi này. Mà tên nhà rồi cả, sáng công tụi này, nó sẽ liên lạc con đàm mà xí ông già đấy. À phê mới xíu, à mình lại ở chỗ luôn này tụi này già đấy. Mà tên nhà rồi ha, xin nhớ ta nhà mà hậu, ở chỗ tên xí già đấy, bà ta yêu cầu lý già đấy, phải ở tòa trong đợt, ưu bụng sau già đấy. Photo về mình. Mùi chế lưu liền, mà tên nhà rồi mì bà nhà gà thấp bàn của nhì bì đề. Chủ này mà tên nhà xí ông nhà gồ, cô bà tên giáo sĩ tòa rì. Mì gì? Cô phố trông làng là? Hẹp bà tên, ngó lẽ bà xài nụ lệ. Cô phố trông gà mì gì gồ xây huyền xa nì à? Ngó nế gồ lù hàm nhu trất tà mẹ bèo nè, xe tà xây mù gù. Mì gì gà tà xây mù gù ra, à cô là xuê lan nè bì. Sơ sơ tà tì lại, hẹp bà tên. Nếp giam lắm mà bèo là, ngà tìm mà lâu lại mà nó. Xây chèo rồi ở trò gù tù nì bà là, đá xù ní xe này nè. À cô xà nà bì rò mè, tòa bì mì yế. Bà tính hà bèo xù bì trà bì lì yế. Mà tìm nhà hà xù trìa, ở yào vứt thu trực khu nè bì bào nhàn chú xa bì mì. Bà tính hà ở gù yào xì tòa lì yế. Tà kè rò, phô trò hà tìm nghe chèm nhà nè bì bèo bà bà nì đà đế. Bà gù mà kì yù mà xài đè. Dì yàng nì chế vay cho vay nhà cổ tòa yêu ở trên phiếu này đã đầy. Phố trung này bán tiền từ nhà họ, xin nghe ta lùm nhà mà hậu. Chàng ta đây tụi cho cháu tụi phía đầy. Phố trung đoạn bố biên xin nhà xuôi bà trực khu mà mà xí. Á lông ở xem bì đầy. Cảm ơn xóa xa tạo này này này. Tụ đó, phố trung dân này mà chế nát xin nhà xuyên là tìm mà đã chá mà hậu. Lùm nhu cháu đã chú gà sáng gồm nhu cổ, khá sáng tiền bì xô mô trẻ lệ nhà cổ, phố trung gặp mà khả nái. Lưu miêu cha lưu bài miệng hà, nhà mà lưu miêu bảo nghề, lưu miêu ở trên trên này, bố cha sư mô ở nơi trên này đấy. Nhà mà lưu miêu để tùy mà càng độ tất đi này lộ, tôi gặp bố cha quen nhà này là. Nhà mà lưu mấy tuổi sư bảo liền này, cô sẽ qua lâu mà, nếu chẳng khả bị nì nì là hà, tôi sẽ xin hòa cô cháu nữa là, đảm bảo mà hộ tôi nè mà xài nữa là. Phụ đồ gặp, đá rì gô tuy miệng nì là cô, mà chỉ mình nè khả bị nì đấy. Cô thầm mê đưa, cô bà hình xóa xá nì à bè mẹ, tụi mà chạy yên nây xa khá nì à rì. Mà chạy nè yên lưu gô nây xa yông mà gà, chứ xí mẹ gù bà phía xí tòa rì. Sáng ngô mưu mà, mẹ mẹ dì ai lưu phía nì rì. Bà lấy cô mà chạy nà lưu tài yên, bà lấy mẹ gà thô lưu mai mẹ bà gà xa tì bì, tài dù gô thâm mẹ nây xa tì yên. Thô đoà chá, bà lấy cô mà tài yên chá bì. Nì dì nè mẹ tó gà yông nì chá phố trụ lưu mai lỗ cả để sát tiền huy áo đại. Chàng cái này cả phố trụ sống mà lại để đã hồ gì bán sư rèn là lưu mai mà một cả rồi. Lưu mai lỗ cả mà ta mà cho dễ rồi ăn phía tòa đấy. Đi lâu gì số này từ cổ ra dễ để số cả. Là cáo này mai để lụt thêm anh đi. Là cáo cô ra từ họ phố trụ sư ra và tú mà mất tiền luôn. Lưu mai cáo sau nhà phía già đấy. Masti khai này bông nó phá công cụ trong lâu tòa già này. Và lâu bên phía xe phố trụ cả rồi lưu mai cáo sau nhà cổ. Đi học bí đi học sinh nhạc dì về thả rì. Là lo dè sinh nhạc mê tù gà, là gáo nè ở trù nè miê tù khu rè mà xì nì hề, lưu mai dì bông nà bà gò mê phía đế. Bông nà bà gò hà, lưu mai tà bè mẹ nè lèm rò mà dì xu nì hề. Bông nà bà gò ạ tàn chá lạy đà nè, lèm rò tà vai mà phênh phênh trông ảo chàng nì chá yà rì. Bông nà bà gò gò chán thả chè hoa tù mẹ nì đù, xinh nhẹ tà lâu tà mà xí thề mẹ gà mà chàng nì chá yà rì. Á đông ạ xì hà dì nụ khó nì chá yà rì. Ê thè mà, gà lá lá mà xì yàu nì yà rì. Phô trâu yè mì bà mạng nụ mạ mẹ lè bà nì rì. Phô trâu hà tà xì gù xuê bì bà xà lâu yên gàm lì lù xên xà nì yà rì. Pia tà rì xông pia chà gù phô trâu chà lại đì. Chì chì bào xông gà yên thà rì. Nì yàu dạo tà tòa hà huyên nà nì rì. Phô trâu hà tà xì gù xông gà yên bì xà đà lá nè gù huyên lúc mai chỉ bông nà bà con đi thay nè, bông nà bà con đi thay nè sẽ đặt lên nè cô. Lúc mai bông sa đi vào thì dễ sống bị quấy vào tòa này. Phụ trợ hả, lúc mai bà con anh sẽ vào mà sẽ lại để. Đặc sự cô chết chết bà ông sâu cạn này để. Nhắn nà cô, bông nà bà con anh cô lấy lại để. Bông nà, áo cô xinh nghệ, cháu đi vào thì lại. Khăm nhà này đi vào thì xinh nghệ, khăm nhà này cháu tuổi xinh nhau. Phụ trợ hiện tại hả, bông anh chàng cô chơi làng xóa loài mù tòa này để. Anh ấy sẽ đuổi hà, em phía bác gà trả trị nì chả rì. Phụ trọ bà lông lấy sửa tì chả nì chả rì. Tại kê rô, bông nó bà gồm hà ảnh lôn tạ đi xì rì.
တကောင်းလက်ချက်နဲ့တေးဆုံးရသူပေါင်းများလာတယ်။ဖိုးတုံယုတ်တရက်စိန်ခေါ်လိုက်တော့ဘာဆက်လုပ်ရမှန်းမသိအောင်ဖြစ်နေတယ်။တကယ်တော့ဖိုးတုံနဲ့ပုံနာဘကွန်ဟာအသက်ပိုင်းခြားမှုခွာခြားနေတယ်။အသက်ငယ်တဲ့ဖိုးတုံကိုအသက်ကြီးလာတဲ့ပုံနာဘကွန်ကရင်ဆိုင်တိုက်ခတ်နိုင်စွမ်းရှိမယ်မထင်။ဘလို့ပဲဖြစ်ပါစေဖိုးတုံဆိုတဲ့လူကတော့ပုံနာဘကွန်ကိုရင်ဆိုင်ရန်အသင့်ဖြစ်နေတယ်။ဟဲ့ပုံနာခမရအောက်ကိုဆင်းလာလိဗျာ။ခမရသွေးရရဲတယ်ဆိုလို့ကြုတ်သွေးဆန်းရအောင်လာခဲ့ရ။ဒုတိယကြိမ်ခေါ်ပြန်တယ်။ပုံနာဘကွန်ဆင်းလာခြင်းမရှိအခန်းထဲ၌တာနေတယ်။ပုံနာဘကွန်ဟာဖိုးတုံရဲ့စိန်ခေါ်မှုကြောင့်ရုတ်တရက်ဘာလို့ရမှန်းမသိအောင်ဖြစ်သွားလိမ့်တယ်။ဖိုးတုံကိုရင်ဆိုင်နဲ့လောလောဆယ်ထားချက်ကြောင့်အသက်ပြောက်သွားနိုင်တယ်။ပုံနာအောက်ကိုဆင်းခဲ့လိဗျာ။ကြုတ်တယောက်ထဲလာတယ်။ခမရတယောက်ထဲဆင်းခဲ့။ခမရနဲ့သွေးဆန်းရအောင်ဘလိုပင်ခေါ်ပေမဲ့ပုံနာဘကွန်စဉ်းစားခြင်းမရှိခမည်းကြီးကလူမိုက်ပုံနာမှာမဟုတ်ပဲစံတောင်းတဲ့ပုံနာလမ်းမတော်ပိုင်းမှာလူမိုက်ကခမည်းမဟုတ်တော့ကျုပ်ဖြစ်သွားပြီဒီကနေ့ရစပြီးကျုပ်နေမယ်လမ်းမတော်ဖိုးတုပ်အဲ့လိုပြောပြီးနောက်ဖိုးတုပ်ဟာစက်တလန်းနဲ့ကခက်အေးအေးထွက်ခဲ့လေတယ်၎င်းပြည့်စင်တဲ့င်းမှာလမ်းမတော်နေမြေမှာချက်ချင်းပြန့်ကားသွားတယ်တဆင့်စကားတဆင့်ကြားသွားကြတယ်လမ်းမတော်ဖိုးတုပ်နမကြီးလူမိုက်ကြီးပုံနာဖကွန်ကိုစိန်ခေါ်တယ်။တပည့်လူမိုက်များပေါ်တဲ့လူတယောက်ကိုစိန်ခေါ်ကကို့သေးရင်ကို့တူးလာပဲလို့တချို့ကပြောဆိုကြတယ်။တချို့ကဖိုးတုပ်ကိုဂုဏ်ယူကြတယ်။ဖိုးတုပ်လုံရက်ကမှန်နေလို့မှတ်ချက်ပေးကြတယ်။အချိန်တိုးတွင်းမှာဖိုးတုပ်ဟာလူမိုက်လောကမှာနမကျော်လူမိုက်ကြီးတယောက်ဖြစ်ရပ်တည်လာတယ်။လမ်းမတော်လူမိုက်ကြီးပုံနာဖကွန်နဲ့အခြားလူမိုက်များလမ်းမတော်နယ်မှာပျောက်ကွယ်သွားကြတယ်။အလားတူတခြားနယ်ပယ်မှာလူမိုက်များဟာတက်တက်ဆာလူမိုက်ဖိုးတုပ်ကိုတရိပ်ထားလာတယ်။ဖိုးတုပ်၎င်းတို့ကိုဘယ်ချိန်လာရောက်စိန်ခေါ်မလဲဆိုတာတွေးပြီးစိုးရိမ်နေကြတယ်။နမဲကြီးလူမိုက်များသိနေတာကဖိုးတုပ်ရဲ့ဓာဆွက်ဟာအလွန်ကြောက်စရာကောင်းတယ်လို့ထင်မှတ်နေတယ်။ဖိုးတုပ်နမဲကြီးနေရာကိုဘူတထောင်နဲ့ကြောက်တရားလူမိုက်ကြီးမက်စတီခန်းတို့လူတစ်တိုင်းစိုးရိမ်နေကြချိန်မှာနောက်ထပ်လူမိုက်ကြီးတစ်ယောက်ထွက်ပေါ်လာတယ်။ထမန်ထွက်ပေါ်လာတဲ့လူမိုက်ဟာဘူတထောင်တွေကငမိုးပင်ဖြစ်တယ်။ငမိုးဟာကလားလူမိုက်မက်စတီခန်းကိုတိုက်ခိုက်ရန်ဆုံးဖြတ်လိုက်လေ။ငမိုးဟာငယ်စဉ်ကလေးဘဝတွေကစိုးပီသူတယောက်ဖြစ်တယ်။ငမိုးဟာနမဲကျော်လူမိုက်ကြီးမက်စတီခန်းကိုနှိမ်နင်းရန်ဆုံးဖြတ်လိုက်တယ်။မက်စတီခန်းရဲ့လက်ယုံမှမကိုဖိုးတုပ်လက်ဆွမ်းပြမှုကြောင့်လူမိုက်လောကမှာမရှိတော့ဘဲ။တနေ့သောညနေမှာလူမိုက်ကြီးမက်စတီခန်းရဲ့တပည့်များဟာဘူတထောင်ဖျားပွဲမှာလာရောက်ကြီးစိုးနေတယ်။မက်စတီခန်းတပည့်များကိုကြောင်နေရတယ်။ပွဲတော်ကိုပျော့ပျော့ရွှင်ရွှင်လွလွတ်လပ်လပ်မစင်နှဲရဲအောင်ဖြစ်နေကြတယ်။အဲဒီကိစ္စအတွက်ငမိုးမှမကြေမနက်ဖြစ်နေတယ်။ဖျားပွဲမှာလွှမ်းမိုးနေတဲ့လူမိုက်တွေကိုရှင်းထုတ်ရန်ဆုံးဖြတ်လိုက်လေ။မက်စတီခန်းတပည့်များဓားကိုစီနဲ့ဘိုးကြနေချိန်မှာငမိုးအနောက်ကရောက်ရှိလာတယ်။ကြုံနောက်လိုက်ခွေးတွေသိပြီးတော့အဲလိုပြောဆိုလိုက်ပြီးရတဲ့ငမိုးဟာမက်စတီခန်းရဲ့တပည့်လူမိုက်များကိုဓားဖြင့်ခုတ်ပိုင်းလိုက်တယ်။လူမိုက်၃ယောက်ဟာငမိုးရဲ့ဓားချက်အောင်မှာအသက်ပြောက်လူနေပါခံလိုက်ရတယ်။ကျန်သူများဟာငမိုးကိုဝင်းရောက်တိုက်ခိုက်ခြင်းမရှိကိုလွတ်ထွက်ပြေးကုန်ကြတယ်။ဟေးကျော်နောက်လိုက်ခွေးတွေမင်းတို့ဆရာမက်စတီခန်းကိုပြောလိုက်။ဒါငမိုးနယ်လို့ပြောလိုက်။ငါနာမည်ဘူတထောင်ငမိုးတဲ့ဘူတထောင်နယ်မှာမင်းတို့ကိုမမြင်ချင်။ငါဒါကနေရာမရွေးဘူးလို့ပြောလိုက်။အဲ့လိုပြောပြီးနောက်ဘူတထောင်ငမိုးဟာ၎င်းနေရာကနေအေးဆေးစွာထွက်ခွာသွားတယ်။မက်စတီခန်းရဲ့တပည့်များဟာဒံယာနဲ့လဲကျနေသူများကိုကောက်ယူပြီးထွက်သွားကြလေတယ်။မက်စတီခန်းရဲ့တပည့်များဟာအဲ့ဒီချိန်ကစပြီးဘူတထောင်နယ်မြေကိုလာရောက်ခြင်းမရှိရတဲ့အတွက်ဘူတထောင်နယ်မြေတွင်ရှိနေထိုင်သူများအေးချမ်းစွာလုံခြုံစားတောင်းကြပါရဲ့။လမ်းမတော်ဖိုးတုံနဲ့အပြိုင်ထွက်ပေါ်လာတဲ့ဘူတထောင်ငမိုးရဲ့အစွမ်းကအလွန်ထက်တယ်ဆိုတဲ့သတင်းစကားကိုလမ်းမတော်ဖိုးတုံကြားနေရတယ်။အဲ့ဒီခေတ်ကရန်ကုန်မြို့ရဲ့ရက်ကွက်အသီးသီးမှာတဘူတမင်စိုးမိုးမင်းမူနေကြတဲ့ရက်ကွက်လူမိုက်များရှိကြတယ်။ကိုနေမင်းနဲ့ကိုတတ်မှတ်ပြီးလူမိုက်ဘွဲခံပြီးနေထိုင်ကြတယ်။နေကြော်လာတဲ့လူမိုက်ဟာပြန်လန်းမရှိအဲ့ဒီနေရာမှာသာပျောက်ွယ်သွားကြလေ။လမ်းမတော်ဖိုးတုပ်ကတော့လူမိုက်များကိုလွှမ်းမိုးနိုင်တဲ့လူမိုက်တယောက်ဖြစ်တယ်။နေမဲကြီးလူမိုက်တယောက်ပေါ်ပေါက်လာလျင်စိန်ခေါ်ပြီးရှင်းလင်းရှိတယ်။အားလုံးထက်ဖိုးတုပ်ကမိုက်တယ်လို့ထင်မှတ်နေကြတယ်။ဖိုးတုပ်ဟာတရှိတချောင်းကိုခါမှထိုးပြီးထွက်လာတယ်။အားလုံးကဖိုးတုပ်တစ်ခုခုလုံတော်မယ်ဆိုတာကိုသိနေကြတယ်။ဖိုးတုပ်ရဲ့တပည့်များကလာရောက်ပြောကြသည်မှာဘူတထောင်ငမိုးကဓားစွန့်ထက်တယ်လို့ပင်ဖြစ်တယ်။၎င်းတို့ပြောစကားကိုဖိုးတုပ်ဂရုစိုက်ခြင်းမရှိ
မဆိုင်သလိုသာနေတယ်။ဆရာကြီးဘုရားထောင်ငမိုးသားစွမ်းကထတ်တယ်လို့ပြောတန်ကြတယ်။ဟုတ်တယ်ဆရာကျွန်တော်တို့သူ့ကိုပဲကြောက်နေကြရတယ်။ဓာခုတ်တော်ရင်သူနဲ့တွေ့သူဟာအသက်မရှင်တော့ဘူး။ဘလို့ပင်ပြောပြင်ပေဖို့တော့ခက်အေးအေးသာနားထောင်နေတယ်။ဘုရားထောင်ငမိုးဟာသူနဲ့မဆိုင်သူလို့ထင်နေတယ်။အခုတော့လမ်းမတော်ဖို့တော့ဓာခါထိုးပြီးထွက်သွားတယ်။ဆရာဘယ်သွားမလို့လဲကျွန်တော်လိုက်ခဲ့မယ်။မင်းတို့နဲ့မဆိုင်ဘူးငါကိစ္စငါရှင်းမယ်ပြောဆိုပြီးဆက်လက်ထွက်ခွာသွားလေတပည့်များဟာပြောစကားကိုနားထောင်၍အနောက်ကလိုက်ရဲခြင်းမရှိဖို့တုတ်ဟာကိစ္စတစ်ခုကိုဖြေရှင်းရမှာမြည်သည့်တပည့်များကမှအဖို့ခေါ်ဆောင်လေးမရှိတယောက်ထဲသွားလေရှိရဲ့လူမိုက်ဆိုတဲ့ဘွဲကိုစတင်ခံယူစဉ်ကမြည်သူတဦးတယောက်မှအဖို့လုတ်ပြီးခေါ်ဆောင်ခဲ့တာမဟုတ်တဲ့အတွက်တပည့်အားကိုနဲ့မိုက်နေတယ်လို့ပြောဆိုခံရမှာကိုလည်းမလိုလားပဲလမ်းမတော်ဖို့တုတ်တယောက်ထဲသွားတာကိုတွေ့ရတော့လူမိုက်တချို့တုံ့လှုပ်နေကြတယ်။အဓိကကြောက်နေတာကပန်းစူရန်လမ်းပိုင်လူမိုက်ကြီးမက်စတီခန်းဖြစ်တယ်။ဖို့တုတ်ကကိုစိန်လာခေါ်မလားလို့တွေ့ရင်စိုးရိမ်နေတယ်။ဖို့တုတ်ဟာ၎င်းရဲ့အရင်နီးဆုံးမိတ်ဆွေကြီးလမ်းမတော်လူမိုက်ကြီးပုံနာပါကွန်ကိုစိန်ခေါ်လိုက်လို့ပုံနာပါကွန်ဟာစံတောင်းပုံနာလို့အပြောခံလိုက်ရတယ်။မက်စတီခန်းဟာ၎င်းရဲ့တပည့်များကိုလမ်းမတော်ဖို့တုတ်ဘဲကိုသွားတယ်ဆိုတာအနောက်ကလိုက်ကြည့်ခိုင်းတယ်လမ်းမတော်ဖို့တုတ်ကိုရံမစကြရံမလိုက်တယ်၎င်းတို့ကြောင့်သူ့ပေါ်စိန်ခေါ်မှုဖြစ်လာမှာကိုစိုးရိမ်နေတယ်မက်စတီခန်းတပည့်များဟာမှားတာကိုကြည့်မဆိုင်ဖို့တုတ်ကိုစိန်ခေါ်တယ်လို့အပြုတ်မှုမျိုးလုပ်လိုက်လိမ့်တယ်အကိုကြီးဘယ်နယ်ဦးကြော်သွားမလို့လဲမင်းလာသူကိုတစ်ချက်ကြည့်လိုက်တယ်သွားရလန်းကိုအနောက်ရှက်ပေးတယ်လို့ဖြစ်သွားတယ်ဟာခွေးပါသားသိပြီတော့လမ်းမတော်ဖို့တုတ်ဟာခါမာထိုးထားတဲ့ဓာနဲ့ရုတ်တရက်ခုန်လိုက်လေတယ်။ရှင်ဘက်ကိုပြတ်သွားတယ်။သွေးများထွက်ကြလာတယ်။မင်းတို့ဆရာကိုပြောလိုက်။မဆိုင်နာရှုပ်ရင်ဖို့တို့ကဒီထက်ဆိုအောင်လှုပ်တတ်တယ်လို့ပြောဆိုပြီးရှေ့ဆက်ရှောက်သွားတယ်။ဖို့တို့ဟာဘိုးကလေးစေးလမ်းထဲကိုဝင်ရောက်သွားတယ်။ဟဲ့ငမိုးထွက်ခိုက်စမ်းပါဦးကမင်းသားကထတ်တယ်ပြောလို့ငါ့ဘိုက်အထိုးလာခံကြည့်တာဖို့တို့ရဲ့စိန်ခေါ်မှုကြောင့်ဘုဒ္ဓထောင်ငမိုးရုတ်တရက်တုံ့လှုပ်သွားတယ်။ဘာလို့ရမှန်းလဲမသိအောင်ဖြစ်သွားတယ်။တကယ်တော့လမ်းမတော်ဖို့တုတ်ဟာဘုဒ္ဓထောင်ငမိုးထက်ပိုမိုက်တယ်ဆိုတာသိနေတယ်။လမ်းမတော်ဖို့တုတ်ဟာတပည့်များအလွန်ပေါများတယ်ဆိုတာဘလို့မှငြင်းပယ်မရ။အဲ့ဒီချိန်မှာဘုဒ္ဓထောင်ငမိုးဟာပြုံးရွှင်သောမျက်နှာနဲ့အိမ်ပေါ်တက်ကပြေးဆင်းလာတယ်။ဟာအကိုကြီးကလည်းမဟုတ်တာ။ဒီเจ้าတွေဘသူကပြောရလဲ။ငါနာရီမိနစ်ပိုင်းနီးပါးကြားနေရတယ်။အဲ့စကားတွေကိုမယုံမနဲ့အကိုကြီးကကျွန်တော်ညီကိုကြမှာဒါရီမရှိပါဘူးအကိုကြီးတွေ့ချင်းခေါ်လိုက်ပေါ့ဘာလို့လာနေရတာလဲမင်းရဲ့ဓာတ်ဆွမ်းကြောင့်လာနေရတာပေါ့ကွာကျွန်တော်ကအကိုညီငယ်တယောက်ပါအကိုကြီးမကြိုက်တာရှင်ဆုံးပါပါကျွန်တော်နာခံဖို့အသင့်ရှိပါတယ်အကိုကြီးမပြတ်မနေဘူးညီကိုချင်းတွေးဆောင်ခိုင်းတခုခုလောက်ပြုစုချင်ပါတယ်ငမိုးဟာမျက်နှာချိုးသွေးခေါ်လေတယ်ဖိုတိုဟာဘသူခေါ်တာကိုမှလိုက်လိမရှိသလိုယခုဘုဒ္ဓထောင်ငမိုးခေါ်တာကိုလည်းမလိုက်အချင်းကိုအကြောင်းပြပြီးညင်းဆိုလိုက်လေတကယ်တော့ဘိုးတထောင်ငမိုးဟာဘလို့လူအစုံမကူမှခံသူမဟုတ်တစွတ်ထိုးလုပ်တတ်တယ်ဖိုတိုက၎င်းထက်ပိုမိုက်၍သာထိုးစကားလုံးကိုတုံးခြင်းဖြစ်တယ်လူမိုက်ရာဇဝင်မှာလမ်းမတော်ဖိုတိုကတကယ်ကိုမိုက်တယ်အမိုက်ဆုံးပါလို့နာမည်ကြီးသူတွေဖိုတိုနဲ့ကြုံတွေ့ရရင်အထင်နာတယ်ဖိုတိုဆိုသူကဘသူ့ကိုမှရှော့မတွက်ရင်ဆိုင်တွေးကြုံလာရင်အရင်ဆုံးရှင်းတတ်တယ်လူမိုက်လောကမှာထိုးတဲ့င်းကကြီးတယ်။ဖိုတိုဟာဘုဒ္ဓထောင်ငမိုးကိုတွေ့ပြီးပြန်လာတယ်။ဖိုတိုအပြန်မှာ၎င်းပိုင်တွေကရထလုံးတစ်စီးနဲ့ပို့ခိုင်းထိုင်နေတယ်။လမ်းမတော်ဖိုတိုကတော့တပည့်များနဲ့ပျော်ရွှင်နေတယ်။လမ်းမတော်ဖိုတိုဟာလူမိုက်လောကမှာအလွန်အရှိန်ဝါကြီးလာနေတယ်။ရန်ကုန်မြို့လူမိုက်များဟာကိုယ်နေမြင်တဲ့ကိုယ်တတ်မှတ်ပြီးလူမိုက်ဘွဲကိုခံယူနေထိုင်ကြတယ်။ထို့ကဲ့သို့ရှိခဲ့ကြတဲ့လူမိုက်များဟာလမ်းမတော်ဖိုတိုခေတ်ကိုရောက်လာတဲ့အခါမှာအလုံးဒီပါလမ်းမတော်ဖို့တုတ်ထံရောက်ရှိလာကြတယ်။ဒါကြောင့်လမ်းမတော်ဖို့တုတ်ကလမ်းမတော်အပိုင်မှာမဟုတ်ဘဲရန်ကုန်တမြို့လုံးကိုစိုးမိုးနိုင်သူဖြစ်လာနေရဲ့။ထို့သူလမ်းမတော်ဖို့တုတ်မှာလက်ဖြားငွေသီးလာတယ်။ဘာမဆိုလူတရသူလည်းဖြစ်လာတယ်။လမ်းမတော်ဖို့တုတ်ရဲ့လားစာဝင်ငွေဟာဘယ်သူမှအတိအကျမပြောနိုင်အောင်ဖြစ်နေရတယ်။လမ်းမတော်ဖို့တုတ်ရဲ့တလားဝင်ငွေကိုအနီးကပ်ဆုံးခန့်မှန်းရရင်တလ3000ထက်နည်းမှာမဟုတ်လမ်းမတော်ဖို့တုတ်ရဲ့အပိုင်မှာလောင်းကစားဝိုင်းကြီးတွေနေစင်လို့တယ်ဟိုတယ်တွေဘိန်းကန်အသေးကြီးပေါင်းစုံနဲ့
ကုံဆိုးကုံချောက်အကြီးကျယ်ရောင်းဝယ်လုပ်တဲ့ပွဲရုံကြီး၍မြမတပြည်လုံးအရက်ဆိုင်နဲ့အပေါင်ဆိုင်လုပ်ငန်းများကိုချုပ်ကင်ထားတဲ့လိုင်စင်ကြီး၍တင်ကြီးစီတန်စီလိုအရောင်းဝယ်ဖွံ့ဖြိုးတဲ့လုပ်ငန်းများလည်းပါဝင်နေ၎င်းလုပ်ငန်းတွေကရရှိတဲ့စက်ကြီးဝင်ဝင်ပြင်ကြီးမြင့်တိုင်းဆက်ဆန်းပြေးဆွဲနေတဲ့ဘတ်ကားတွေဟိုတယ်နဲ့ကစားဝိုင်းများမှာဂိတ်ထိုးထားတာထက်စီစတန်များထံမှလည်းနေစဉ်ဆက်ကြီးရတဲ့အချားအမီမဖော်နိုင်တဲ့လုပ်ငန်းမျိုးမျိုးကလည်းလာစင်ရတဲ့ဝင်ငွေများလည်းရှိနေတယ်။တလားကို3000ကျော်ရတဲ့ဝင်ငွေမှဖြစ်နိုင်လောက်ပြီးတယ်။၎င်းဝင်များဟာလမ်းမတော်ဖိုးတုံတစ်ယောက်တည်းရတာမဟုတ်ပေးရတာလည်းရှိသေးတယ်။လမ်းမတော်ဖိုးတုံမှာတပည့်များစွာရှိရဲ့။အဲ့ဒီတပည့်များရဲ့စာဝတ်နေရီကိုတာဝန်ယူပေးရတယ်။လမ်းမတော်ဖိုးတုံကစက်ကြီးရတယ်လို့ပြန်ပေးရတဲ့စက်ကြီးအမျိုးမျိုးလည်းရှိနေတယ်။အဲ့ဒီထဲမှာရာဇဝတ်မှုများလိုက်ရမှာနမေကြီးရှိနေသည့်ပန်ကာဥယေကိုအမှုလိုက်ခံပြင်ဥပဒေရေးရာကိစ္စအကြံပေးရတဲ့အတွက်လာစဉ်ပုံမှန်ဝင်ဝင်လဲပေးနေရတယ်။ဒီကြားရဲလမ်းမှာလူတစ်ယောက်ကအင်းကြီးဝေစာဆုပ်ပြေးနေရင်စိုက်ခေါ်ပြီးဝယ်ပေးရလဲရှိတယ်။အဲ့ဒီလိုပြုလုပ်တာဟာလမ်းမတော်ဖိုးတုံးနဲ့ရင်းနေလို့မိတ်ဆွေဖြစ်လို့ဝယ်ပေးတာမဟုတ်တိတိမတိတိဝယ်ပေးတယ်။အများကလမ်းမတော်ဖိုးတုံးဟာလူမိုက်မဟုတ်လူကောင်းလို့ပြောကြတယ်။စီးပွားရေးသမားများနဲ့လူမိုက်များကလမ်းမတော်ဖိုးတုတ်ဟာအလွန်ကြော်ကြားတဲ့လူမိုက်ကောင်းဆောင်ကြီးလို့ပြောကြတယ်။ဘသူတွေပါပြောပြောဖိုးတုတ်ကတော့ဖိုးတုတ်ပဲလှုပ်ရှားရှိရာကိုလှုပ်တတ်တယ်။ဖိုးတုတ်ဟာတပည့်များကိုထားခဲ့ပြီးတငယ်ချင်းမိတ်ဆွေများလောက်ခေါ်ကိုစောင့်ဆိုင်နေတယ်။ဖိုးတုတ်ဟာတငယ်ချင်းများနဲ့တွေးဆုံတောက်စားပျော်ပါရတာကိုအလွန်နှစ်သက်တယ်။ဖိုးတုတ်ကြီးဖိုးတုတ်ကြီးလာပါပြီဗျာကိုခင်မောင်ရင်ပါသေးလား။လိုက်လာပါမယ်ဗျာ။လမ်းမတော်ဖိုးတုတ်ဟာယူစီယာရှိရာကိုယူနေတယ်။ယခုလမ်းမတော်ဖိုးတုတ်ကိုလာရောက်ခေါ်ယူသူဟာကြော်ဆူရုပ်ရှင်မင်းသားကြော်ဆူဖြစ်တယ်။ရုပ်ရှင်မင်းသားကြော်ဆူဟာရုပ်ရှင်ရိုက်ပြီးတာနဲ့လမ်းမတော်ဖိုးတုတ်ကိုလာခေါ်တယ်။လမ်းမတော်ဖိုးတုတ်ရဲ့မိတ်ဆွေများမှာရုပ်ရှင်မင်းသားကြော်ဆူခင်မောင်ရင်ဇက်မင်းသားရွှေကြီးညိုတို့ဖြစ်တယ်။အခြားအမှုပညာနယ်ကသူများလည်းရှိသေးတယ်။၎င်းတို့သုံးယောက်ကတော့နေစဉ်တွေ့ကြတယ်။တောက်စားပြောပါကြတယ်။ကိုကျောင်းစုဘဲသွားမလဲကိုမိုင်ချန်သွားမလားပန်းစိုးရန်သွားမလားကိုခမောင်ရင်ကပန်းစိုးရန်လာမယ်ပြောသွားတယ်ကောင်းတယ်ဗျာလမ်းမတော်ဖိုးတုတ်တို့ဟောင်းပန်းစိုးရန်ဘက်ကိုထွက်လာကြတယ်ပန်းစိုးရန်နန်းတီယာစိတ်ကမ်းမှာအရက်တော့ပျော်ပါနေကြများဖြစ်တယ်တကောင်တို့ဟာညစ်တော်နဲ့မှအိမ်ပြန်ကြတယ်တခါတရံမိုးလင်းသွားတာတွေလည်းရှိနေသေးတယ်ထို့ညာတော့နန်းတီယာစိတ်ကမ်းမှာအရက်တော့ပြီးရန်ကုန်မြစ်ထဲမှာတင်းမောစီပြီးဒင်းရင်ခံရစီစဉ်ထားကြနေတယ်။ထုံနေညာကရုပ်ရှင်မင်းသားကျော်စိုးခင်မောင်ရင်ရွှေကြီးညူတို့နဲ့အရက်တောက်ခါမိုးလင်းသွားတယ်။လမ်းမတော်ဖိုးတုတ်ဟာအရက်ရှိန်ကြောင့်အခန်းထဲမှာအိတ်နေတယ်။အပြင်ကတကားခောက်တန်ကြနေရတယ်။အရက်ကြောင့်ခေါင်းမထောင်ခြင်းပဲမဲခေါင်းထောင်လိုက်ရတယ်။စိုးရိမ်စိတ်များဖြစ်ပေါ်လာတယ်။တပည့်များဘသူနဲ့ပြဿနာတက်လာပြန်ပြီလဲလို့တွေးလိုက်တယ်။ရုတ်တရက်ထထိုင်လိုက်တယ်။ဘသူလဲ။အခုကျွန်တော်ဘာသိမှာတကားဖွင့်မအောင်ဟဲ့ကောင်လေးခေါ်ခဲ့တော့လမ်းမတော်ဖိုးတုတ်ဟာညီဖြစ်သူအတန်ကြားလိုက်ရ၍အခန်းတကားဖွင့်လိုက်တယ်။မြင်လိုက်ရတဲ့မြင်ကွင်းကြောင့်ရုတ်တရက်ဘာမှမသိအောင်ဖြစ်သွားတယ်။လမ်းမတော်ဖိုးတုတ်ရဲ့တပည့်များဟာမိမပြိုတယောက်ကိုအတင်းဆွဲခေါ်ထားတယ်။ဘာမဆိုင်ညာမဆိုင်နဲ့ဖိုးတုတ်အခန်းထဲကိုတွန်းပို့လိုက်တယ်။ဟေးဟဲ့ကောင်လေးဒါဘာလုပ်တာလဲ။ဘာလုပ်ရမှာလဲ။အဲ့ဒါအကိုရဲ့ထာဝရကျင်ပေါ်ကြီးချိန်တလူသာဆွေးနွေးပြီးတော့ကျဲလောင်တဲ့အတန်နဲ့တူတကားကိုဝုံကနေဆွဲပိတ်လိုက်တယ်။အရင်နောက်အပြင်ကတော့ခတ်တန်ကိုကြားလိုက်ရတယ်။၎င်းတို့ကိုဘလို့ခေါ်ပေမဲ့တယောက်မှမရှိကြတော့ဘူး။ဘာသိနေတပည့်များခေါ်လာသူကတခြားလူမဟုတ်မတ်သိမ်းများဖြစ်နေတယ်။မတ်သိမ်းများမိခင်နဲ့လမ်းမတော်ဖိုးတုတ်ရဲ့မိခင်ဟာအလွန်ရင်းနှီးတယ်။မတ်သိမ်းများမိခင်ဟာလမ်းမတော်ဖိုးတုတ်မိခင်ကိုလိုအပ်တဲ့အကူအညီများပေးတယ်။ယခုကိစ္စမှာဖိုးတုတ်ဘာလို့ရမှန်းမသိအောင်ဖြစ်နေတယ်။အမှန်တော့လမ်းမတော်ဖိုးတုတ်ဟာမသိမ်းများကိုချစ်နေတယ်။ကျေးဇူးရှင်များဖြစ်နေ၍ဘာလို့ရမှန်းမသိပဲ။ညီဖြစ်သူကဗနရန်လောက်ကိုအခန်းထဲမှာထားမှန်းမသိ။မသိမ်းများကိုသူ့မိဘထံပြန်ပို့လိုက်ရင်ပတ်ဝန်းကျင်ကဘလို့မြင်နေမလဲ။မိဘကရောလူမဟုတ်တဲ့အကောင်ဆိုပြီးစူပူချိန်ပေါင်းနေမလား။လမ်းမတော်ဖိုးတုတ်ဟာမိခင်ကိုအလွန်ချစ်တယ်။ရိုသေးတယ်။အမေမျက်နှာညိုမှလူတကာပြောမှကိုမလို့လား။မသိမ်းများနဲ့ပတ်သက်ပြီးဘလို့စဉ်းစားရမလဲမသိမ်းများကတော့ဂရင်ပေါ်မှာငုံနေတယ်မသိမ်းများဘာလို့ငုံနေရလဲဘသူ့ကိုကြောက်လို့လဲ
ငါဘသူ့ကိုကြောက်ရမှာလဲငါ့ကိုအတင်းဆွဲခေါ်လာတာကိုမကျေနပ်လို့ပေါ့တိနာကောင်ရဲ့နင့်ချံဘာကြံနေငါအဲ့လိုမကြံမိပါအောင်မသိညာရာငါကြောင့်လည်းနင်းသိနေရပဲမသိညာလဲမကျေနပ်တဲ့အချိန်နဲ့ချိန်နေလေညီဖြစ်သူဘာသိနေတဲ့ပဲများကမသိညာအိမ်အောက်ကိုဆင်းလာချိန်မှာကားပေါ်အတင်းဆွဲတင်ပြီးလမ်းမတော်ဖိုးတို့အခန်းကိုလာရောက်ပူချင်းဖြစ်တယ်လမ်းမတော်ဖိုးတို့ဟာမသိညာကိုစိတ်ဝင်စားတယ်သို့တော့ချစ်တယ်လို့ပြောဆိုခြင်းမရှိမတိဟန်ဆောင်ရည်တာနေတယ်ယခုအခန်းထဲရောက်ရှိလာပြီဆိုတော့တကယ်တော့လမ်းမတော်ဖိုးတို့ဟာလူတယောက်ကိုတတ်ရဲတယ်ရိုက်ရဲတယ်အချက်နဲ့ပတ်သက်လာရင်ထိုကဲ့သို့တတ်တယ်မရှိဘလို့မိမကူမှချစ်ရည်မစိုးလမ်းမတော်ဖိုးတို့ပြောလာရင်လည်းနည်းနည်းနဲ့လက်ခံနိုင်တယ်လမ်းမတော်ဖိုးတို့ဟာလမ်းမတော်မာတာမကရန်ကုန်တမြို့လုံးကိုပါလွှမ်းမိုးနေတယ်ဖိုးတို့နဲ့ပတ်သက်လာရင်၎င်းတို့မိသားစုမာတာမကဆွေမျိုးတွေကိုပါအေးချမ်းနိုင်တယ်နင်မပြောဘဲအခုလိုဖြစ်ပါမလားတေမလွန့်ရဲ့ပြီးရရင်လည်းပြီးပါပြီဟာဘာမှလုံးလို့မရတော့ငါနင်းမိပါတွေကိုရှင်းပြမယ်ဘာမှရှင်းပြစရာမလုံးမရှင်းပြလို့မရဘူးလေဟာနင်းကငါအသက်တည်ရဲ့အထိပေါင်းတင်ဆက်ဆံပါမယ်ဟာဘာပြောရည်လမ်းမတော်ဖိုးတို့ဟာမသိမြကိုစိတ်ပြေအောင်ပြောပြနေတယ်အချိန်ဟာတရွေ့ရွေ့နဲ့ကုံမန်းမသိကုန်းလာတယ်နေလုံးကြီးပျောက်ွယ်၍အမောင်တူများလွှမ်းမိုးနေတယ်၎င်းတို့ဟာထိုခန်းထဲမှာဘယ်နှစ်ရက်ထိအချိန်ကြာရမလဲဆိုတာမသိအောင်ဖြစ်နေပေမဲ့အခုတော့လူမိုက်ကြီးလမ်းမတော်ဖိုးတို့လူပြိုဘဝနီကုန်းချုပ်သွားရပြီတော့တယ်လမ်းမတော်ဖိုးတို့နဲ့မသိမြတို့ကိုနှစ်ဖက်မိဘများကသဘောတူလိုက်ကြတယ်လမ်းမတော်ဖိုးတို့ရဲ့မိဘများအတွက်ရန်သူမရှိသလိုမသိမြမိဘများကိုလည်းရံမူရဲသူမရှိအောင်ဖြစ်နေတယ်။သို့တော့လမ်းမတော်ဖိုးတို့ကတော့ရံမူသူတယောက်အနီးကပ်ရောက်ရှိလာတယ်။၎င်းမှာဇနီးတဲ့မသိမြဟာလမ်းမတော်ဖိုးတို့ကိုချုပ်ကင်လာတယ်။အိမ်ပေါ်မှာဝိုင်းဖွဲ့၍အယံမတောင်ရမိမမခေါ်တင်ရတယုတ်အမေဝတ်သားမစားရလို့အမိန်ထုတ်လိုက်တယ်။မသိမြမိန့်ကိုလမ်းမတော်ဖိုးတို့လက်ခံတယ်။မသိမြဟာမင်းကြီးမင်းလေးညီနောင်ကိုကိုယ်ရယ်မိမမခေါ်ရဆိုသည်မှာအချားမိမများနဲ့ပေါင်းတင်ဆက်ဆံခြင်းမပြုရလို့တားမြစ်ထားတယ်။လမ်းမတော်ဖိုးတို့ကမိတ်ဆွေအလွန်ပေါများတယ်။ဌာနအုပ်ရာဇဝတ်အင်စပက်တာပလိတ်မင်းကြီးကအစမိတ်ဆွေများဖြစ်တယ်။၎င်းတို့နဲ့အမင်းလိုစားပွဲရုံကိုသွားတယ်။ကိုပညာသမီးသွားစားကြရအောင်များ။ကျုံလိုက်ခမားကိုလာခေါ်တာ။ကိုပညာဆိုတာလာတာလန်ဌာနအုပ်ဖြစ်တယ်။ကိုပညာနဲ့လမ်းမတော်ဖိုးတို့ဟာလာတာလာနမဲကြီးထမင်းဆိုင်မှာထမင်းစာရန်စိုက်တွင်းကိုဝင်လိုက်ကြတယ်တရုတ်ထမင်းဆိုင်ဟာစိုင်းကြီးဖြစ်တယ်စားစရာများကအလွန်ကောင်းတယ်နှစ်ယောက်သားထမင်းမှာစားကြတယ်စိုင်းပိုင်ရှင်ဟာလမ်းမတော်ဖိုးတုံမှန်မသိစကားပြောတာအဆင်မပြေ၍ဒေါသဖြစ်နေရဲ့ဟင်းတောင်းတာကိုစကားပြောမတတ်၍လမ်းမတော်ဖိုးတုံဒေါသဖြစ်နေရဲ့သို့တော့စိတ်ကိုထိန်ပြီးထမင်းကိုပြီးအောင်အမြန်စားလိုက်တယ်နှစ်ယောက်သားထမင်းစားပြီးပတ်စံရှင်ရန်ဆိုင်ပိုင်ရှင်ကိုခေါ်တယ်။ငါနေနဲ့စကားပြောစရာအကြောင်းမရှိဘူး။ငါပြောစရာရှိရဲ့လောင်းဝေးရှင်းမယ်။အလုတ်သမားကိုပေးလိုက်။အဲ့ဒါဆိုငါလာရှင်းမယ်။ပြောဆိုပြီးလမ်းမတော်ဖိုးတို့ကဝေးရှင်းတဲ့နေရာကိုထားသွားတယ်။ဆိုင်ပိုင်ရှင်မျက်နှာကိုသေချာကြည့်လိုက်တယ်။ဒီလောက်လူပေါင်းဝါးတဲ့တရုတ်။လမ်းမတော်ဖိုးတို့ဆိုင်ပိုင်ရှင်ကိုလက်သီးနဲ့သုံးလေးချက်ထိုးလိုက်တယ်။ပိုင်ရှင်ဟာအနောက်ကိုလဲကျသွားတယ်။အဲ့ဒီနောက်ပိုင်ရှင်ဟာလမ်းမတော်ဖိုးတို့ကိုဒုံးနဲ့ရိုက်ရန်ထွက်လာတယ်။ဒီလောက်သွေးတောင်းနေကောင်လမ်းမတော်ဖိုးတို့ဟာအသင်ပါလာတဲ့ဓာတ်နဲ့ထိုးရံပြင်းလိုက်တယ်။ကိုဖိုးတို့မလုပ်နဲ့မလုပ်နဲ့။ကိုပညာဟာအနောက်ကပြေးဆွဲလိုက်တယ်။စိုင်းပိုင်ရှင်ဟာဖိုးတို့လိုနမဲကြားလိုက်ရတော့အလွန်တုန်လှုပ်သွားတယ်။ဘာလို့ရမှန်းမသိအောင်ဖြစ်သွားတယ်။မင်းငါကြောင့်သိစေရမယ်။ငါနမဲလမ်းမတော်ဖိုးတို့။အဲ့လိုပြောဆိုကထွက်သွားလိမ့်တယ်။စိုင်းပိုင်ရှင်ဟာလမ်းမတော်ဖိုးတို့ကိုမျက်မြင်တွေးလိုက်ရ၍အလွန်အံ့ဩတုန်လှုပ်သွားပေမဲ့ကျေနပ်မှုမရှိအောင်ဖြစ်နေရဲ့တရုတ်ထမင်းဆိုင်ပိုင်ရှင်ဟာလမ်းမတော်ဖိုးတို့ကိုပလိတ်ကိုတိုင်ရန်ဆုံးဖြတ်နေရဲ့လမ်းမတော်ဖိုးတို့ကတော့ဂယုမဆိုင်တယ်လို့နဲ့၎င်းကိုမလေးမစားလုပ်သူများကိုထိုက်တန်တဲ့ပြစ်ဒဏ်များပေးလေရှိတယ်။လမ်းမတော်ဖိုးတို့ရဲ့အကြောင်းမသိသူထမင်းဆိုင်ပိုင်ရှင်ကဖိုးတို့အကြောင်းကိုမသိသူအတွက်တော့စိုးရိမ်စရာအကြောင်းတစ်ခုဖြစ်လာတယ်။လမ်းမတော်ဖိုးတို့နဲ့တူထမင်းလာစားတဲ့လာတာလန်ဌာနအုပ်ကိုပညာကလမ်းမတော်ဖိုးတို့ကိုချောင်းမပီးဆိုင်ပြင်ကိုခေါ်ထုတ်သွားလေ။ဟဲ့ကောင်မင်းတတိထားပြီနေ။ဆိုင်ပြင်မထိုးကဲသူပြောဆိုသွားလေ။ဆိုင်ပိုင်ရှင်ဟာလမ်းမတော်ဖိုးတို့ပေါ်မကျေနပ်ချက်များဖြစ်ပေါ်နေတယ်။လမ်းမတော်ဖိုးတို့ရဲ့တပည့်များဟာထမင်းဆိုင်ပိုင်ရှင်ကိုဒေါသထွက်နေတယ်။
ထမင်းဆိုင်ကိုဒုက္ခပေးရန်ရည်ရွယ်လာကြတဲ့တပည့်များဟာဆရာကိုမလီမစာပြုလုပ်တာကိုခံပြင်းနေကြတယ်။လမ်းမတော်ဖို့တုတ်လက်အောက်ခံလာတာလန်လူမိုက်ကြီးကထမင်းဆိုင်ပိုင်ရှင်ကိုဒုက္ခပေးရန်ဆုံးဖြတ်ချက်ချလိုက်တယ်။လာတာလူမိုက်ဟာထမင်းဆိုင်ထဲကိုဝင်ရောက်ပြီးပြဿနာရှာသလိုဆိုင်တွင်ပစ္စည်းများကိုရိုက်ခွဲပစ်လိုက်တယ်။ဆိုင်ပိုင်ရှင်ကိုပြင်းထန်တဲ့ဒဏ်ရာများကိုရအောင်ပြုလုပ်သွားတယ်။ဆိုင်ပိုင်ရှင်ဟာလာတာလန်လူမိုက်ရဲ့ရိုက်ချက်ကြောင့်ဆေးရုံကိုပို့လိုက်ရပြီးတော့တယ်။ထမင်းဆိုင်ပိုင်ရှင်ကိုဆေးရုံရောက်အောင်ပြုလုပ်လိုက်ပြီးမှလမ်းမတော်ဖိုးတုတ်ကြောင့်လို့ထင်မှတ်နေကြတယ်။ဆွေကြီးမျိုးကြီးထမင်းဆိုင်ပိုင်ရှင်ရဲ့မိသားစုများကလမ်းမတော်ဖိုးတုတ်ရဲ့ဇနီးမသိင်းများထံလာရောက်ပြီးအခုအညီပေးထိမ့်သိမ့်ပေးရန်ပြောကြားသွားတယ်။လူချင်းရင်းနှီးနေတဲ့မသိင်းများကလမ်းမတော်ဖိုးတုတ်ကိုသူ့ဆရာများမှတဆင့်ဆုံးမပေးပါမယ်လို့ပြောပြလိုက်နေတယ်။အဲ့ဒီချိန်မှာမသိင်းများဟာလမ်းမတော်ဖိုးတုတ်ရဲ့ဆရာများဖြစ်တဲ့ဦးစင်ဦးသိန်းဦးအောင်တွန်းဦးပေါ်မျိုးရှုတို့ကိုတွားရောက်ခေါ်ပြီးဆုံးမခိုင်းနေတယ်။ထမင်းဆိုင်ပိုင်ရှင်ဆေးရုံရောက်အောင်လမ်းမတော်ဖိုးတုတ်မလုပ်ပေမဲ့လုတ်တယ်လို့ဝန်ခံသွားလိုက်တယ်။တကယ်တော့လမ်းမတော်ဖိုးတုတ်ဟာခေါင်းဆောင်ကောင်းတယောက်ပြီးသားတယ်။လောက်ခံတပည့်များကျူးလွန်ခဲ့တဲ့အမှုများကိုတပည့်များထံအယောင်မခံ၎င်းရဲ့လုတ်ရက်လို့သာပြောဆိုလို့ရှိတယ်။မောင်ဖိုးတုတ်ခမားဆရာကြီးအခုလိုလုတ်တဲ့ဟာမကောင်းပါဘူးကွာ။လူကြီးလူကောင်းမဆန်ဘူး။မင်းအတွက်အကျိုးမရှိသလိုသူ့အတွက်အများကြီးအကျိုးရုပ်ပါတယ်ကွာ။အခုစင်ပြောတာမှန်နေ။သူ့လုတ်သူလုံးနေရလေ။မောင်ဖိုးတုတ်နဲ့ဘာမှမဆိုင်ပါဘူး။လူများနဲ့ဆက်ဆံနေရတာတခါတလေတော့ဒေါသဖြစ်မိမှာပေါ့။ဒါကိုမောင်ဖိုးတုတ်နားလည်ပေးရမယ်လေ။အကိုစင်းနဲ့အကိုသင်တို့ပြောသလိုပဲမင်းဒေါသနဲ့လုံရင်တော့ပြီးပြီပေါ့။နောက်ထပ်ဘာမှအနှောင့်အယှက်တွေမထားရအောင်။ထားမိရနဲ့မားလာမှာပဲ။ဦးလေးပြောချင်တာကဘယ်ရမစို့စဉ်းစားပြီးမှလို့ပေါ့။မင်းအခုလိုလုံလိုက်တော့ဒီကမသိင်းများနဲ့မင်းမိတို့အတွက်ဘယ်လောက်မျက်နှာပြေရမလဲ။မသိင်းများဟာမင်းကြောင့်နေ့စဉ်နဲ့များစိုးရိမ်ပူပန်မှုတွေရှိနေမလဲ။ဟုတ်ပါတယ်ဦးလေးတို့ရဲ့။လူမိုက်မယာတောကများဖြစ်နေရတယ်။လမ်းမတော်ဖိုးတုတ်ဟာဆရာသမားများရဲ့ဆုံးမမှုကိုခေါင်းငိုက်နားထောင်နေတယ်။အလားတူဇနီးတဲ့မသိင်းများပြောသမျှကိုလည်းတုံ့ပြန်ခြင်းမရှိ။တကယ်တော့လမ်းမတော်ဖိုးတုတ်နဲ့မသိင်းများကတလားရဲမွေဖွားပြီးမသိင်းများထက်လမ်းမတော်ဖိုးတုတ်ကခုနှစ်ရက်ပိုကြီးရဲ့။မသိင်းများဟာလမ်းမတော်ဖိုးတုတ်ကိုလူကောင်းတယောက်ဖြစ်စေခြင်းတဲ့အတွက်ကြောင့်အမြဲလိုအလူတန်းများပြုလုပ်အောင်တိုက်တွန်းလေ့ရှိရဲ့။မသိင်းများပြောသမျှကိုလက်ခံပြီးလုပ်လေ့ရှိရဲ့။ဟုတ်ကဲ့ပါကျွန်တော်အဲ့လိုနောက်မဖြစ်စီရပါဘူးဆရာမောင်ဖိုးတုတ်ဟာလူလိမ္မာတယောက်စီရာကိုငားယုံကြည်ပါတယ်ကွာကဲကဲငါတို့ပြန်တော့မယ်မနေ့တန်းငါတော်ရီစွန်းလောင်းဖို့ဝေးရချက်ရအောင်မယ်မဟုတ်လားထို့သောပြောဆိုပြီးပြန်သွားကြလေလမ်းမတော်ဖိုးတုတ်ဟာလားပြေးလာခွေနနေ့တိုင်းစွန်းကြွားတဲ့တန်းငါတော်များကို၎င်းတို့ရဲ့တိုက်အိမ်ရှိကနေစောင့်ပြီးစွန်းလောင်းသည်ရှိရဲ့လမ်းမတော်ဖိုးတုတ်ဟာကြုံကြည်လန်းနေဆလီလန်းထိတ်မှနေထိုင်နေ၎င်းတို့မှာစလွန်ကားနှစ်စီးနဲ့ဖဲကြိတ်မော်တော်တစ်စီးပိုင်ဆိုင်ထားတယ်။၎င်းပိုင်ဆိုင်မှုနဲ့ထိုင်စားတောက်နိုင်တော့လေလူမှုရေးတွေကများနေ၍အချောင်းခွေများရှာဖွေနေရဲ့။ထိုနေ့မနက်တန်ငါရော်များကိုစွန်လောင်းပြီးမိခင်နဲ့ရောက်ခမအိမ်ကိုထွက်လာတယ်။လက်ထဲမှာဂျိုင်းများပါရှိတယ်။ဂျိုင်းထဲမှာဟင်းများပါရှိတယ်။လမ်းမတော်ဖိုးတုတ်ဟာတန်ငါရော်များကိုစွန်လောင်းတဲ့နေ့တိုင်းအမေနဲ့ရောက်ခမအိမ်များကိုကိုယ်တိုင်ဟင်းများပို့လိရှိတယ်။ငါတမကလူမိုင်းမဟုတ်ဘူးလူလိမ္မာလေးပါမသိင်းများရဲ့အမိကပြောလို့ရှိရဲ့လူမိုင်းအမိခံထားတဲ့လမ်းမတော်ဖိုးတုတ်ဟာလူကြီးမှန်တည်ရဲ့ရှိုးသေးတယ်လမ်းမတော်ဖိုးတုတ်ဟာရောက်ခမအင်ကိုဟင်းများပို့ပြီးအမိအင်ကိုသွားလေရဲ့အမိအတွက်ဟင်းလာပို့တာပါအေးပါအေးပါတာလီကျမ်းမာချမ်းသာပါစေလူလိမ္မာမနေတော့တာတမီးသိင်းများနေကောင်းတယ်မဟုတ်လားကောင်းပါရဲ့မေတမီးကိုစိတ်ညစ်အောင်မလုပ်ပါနဲ့တာရဲ့သားကြောင့်တမီးတင်းများကိုစိတ်တော့ကမရောက်စေချင်ဘူးသူတို့ကျေးဇူးကအမေတို့ပေါ့အများသားစိတ်ချပါမေဒေါ်ချစ်ဖို့ဟာချွေးမဖြစ်သူကိုတမီးလေးရင်တယောက်လိုချက်တယ်မတင်းများမျက်နှာညှိုးတာနဲ့ဒေါ်ချစ်ဖို့ကသားဖြစ်သူလမ်းမတော်ဖိုးတုတ်ကိုစူပူချိန်မောင်းနေမိခင်ဒေါ်ချစ်ဖို့စူပူချိန်မောင်းတဲ့အခါလမ်းမတော်ဖိုးတုတ်ခေါင်းငိုက်ခံနေတတ်တယ်တခါတည်းမှကျွန်တော်နဲ့မဆိုင်ဘူးအမေလို့ပြောတတ်တယ်ဟဲ့သားမင်းမမဆန့်ကျင်သေးလားအမေမလူစီယာရှိလို့ဟုတ်ကဲ့ပါရမေလမ်းမတော်ဖိုးတုတ်ဟာမိခင်ဒေါ်ချစ်ပူပတ်စံတောင်းတိုင်းညင်းပယ်ရဲဆိုတာမရှိတောင်းတိုင်းပေးတယ်ဒေါ်ချစ်ပူကိုလမ်းမတော်ဖိုးတုတ်ပတ်စံပေးရကိုမတ်သိမ်းများကတားမြစ်ခြင်းမရှိကျင်းနဲ့စွာလက်ခံနေအရက်တောင်းလိုက်တာထက်မိခင်ကိုပေးကမ်းလူတန်းတာကပိုပြီးတန်မိုးရှိရလို့ထင်မှတ်နေတယ်ထို့အတွက်ကြောင့်
麦地面个温暖上空有热，没有地毛不生。大如鬼大如，没路了大来古都亚巴热，没见到表妹，没得米谁穿下鞋的？咱们老婆就好，没给艾玛变拉给了耶。是你麦地面好，古巴山里是为谁穿的？麦地面是锻炼，咱们老婆就搞艾玛训练。你哩，哎，你搞么修了？么修好过？家里伢人是家长，弄些么刚撇断了的。那刚好卫生厂里哎你妈，让对么是要受骗的。咱们老婆都哈，六月里过三十三考断了的。六月里哈考老大来哪位没？那刚不都是那么的？六月底咱们老婆都是那地段人，走路得奶奶。那刚路三年过完要断的，咱们老婆都蛮的塞班生啊可以无救助的。是啊明了吧这老路把姑娘背下来。这颗粒着你来为啥吧呀啥把人再打一把。咱们老婆都好靠了都够你的车会背来的。咱们老婆都蛮的月少背来的。这老国库的会背来的这就这把人无业。龙爷爷是个哈咱们老婆都着真的是要撇断了的。婆都好抽给都比老亚人够龙真的的。龙地手边的都对应龙地会背的。怕那么把都对应怕那会背的。突然见面过阿龙娃的那把的。咱们老婆都也在一毛这老婆当阿爸阿这个送给的。抽住这老婆的钱怕要勾住边边不做的。抽到比老亚人够表现真的的。咱们老婆都着找到他是阿片那边的。他刚把咱们老婆的路亚木之库包包拉的。不累不累个没得上一度过盘子一场的。得上一度过不累面个没地片的耶。咱们老婆都好得要找张大一对嘛只要记得上上楼里的这。别要姑妈刚来妈妈睡的喽。那刚上楼路人的是要急嘛鼻子有没是苦家了压力的天桥能找到这边。路亚木就能度过靠个眼这边面个没比来里的。咱们老婆都也这边面好边牧九龙渡过松山沙坡岩出大闸的，那刚路哈边牧九龙渡不渡不往苏阳沙坡岩吗？看开了也蛮好，路迈青啊是对心的。九龙渡过我们松山南路，过来松山路包来的，咱们老婆都也讲过对你家的。我哥说个来讲，对家的也不，偷偷急忙比在一奥特玛多大的台上里的，边牧九龙渡的转到托尼哈干苏松片的。抽起嘛，这边面变样了嘞，路不只要搬了嘞，阿婆搬了都也那么下破车是吧？对了呀嘞，这个问他的问哪个家？是啊，杜宝贝，哎，高明，都有差别没有断家了。好个，这边面穿断了耶，咱们老婆就好，边不就乱都阿的车进来的，破车刚好辛苦你呀哦，辛苦嘞是吧？第六么考呀五个，第六考呀嘞，咱们老婆就好。牧里刚着这种的破车狗也来了耶，破车下边站的也吃着那个乱炸弹了耶。破车下多大面出来的？那刚老爷下辛苦来的喽，阿哥你的那大面，一天对面是那个对面没味的，叫咱没干那来嘛，别是路也不好了，就那么老婆，不老温瓜，谁吃面着？那个乱出来炸弹的，刚也来越对面出炸来的。咱们老婆都好表演的超大场的耶，边牧九龙都破车过，可真真是新的耶。破车下那刚边牧过，没就叫年三的耶。咱们老婆都好，那刚也特别面够用的耶，特别面好乱骂的那个，老人家都面好讲地的耶。那刚过来个，这怕到你那边老苗哥们老爷骂渣他的，老都过等伢子身上这么些，太真的别讲个背离事的。阿哥婆走，这让我们老婆。婆车没有家务了，没老爹给啥个，把老母为看爷了嘞。咱没让我们便宜，没我特别没。没老刚对断了，把我玩的家么修。这让我给老婆哥婆走，咱们老婆走下，婆车哥对差进来的。那刚也记下，俺老爹别帮的，找大娘穿的。婆车也搞忙不下，咱们老婆走也找大娘哥，辛苦的路骗的耶。看咱家没路没压那个。阿江总每天送片来的，咱们老婆都好，婆家那个都干多的。没把老烤马那么来说，这样也不管，烤马我管，马我管，
ลำรอพูดถูกฮะชาวบ้านมีอาสาจริงตรงในอย่างนี้เลยลุงไม่พูดถูกฮะทายาก็หนีเลี้ยจากตัวนี้เลยจอดามยาจีสวาทว่าลายตัวเจ้าสั่นลายเสียเสียงเสียงยาเปลี่ยนแทนลายลำรอพูดถูกฮะเลี้ยจากนี้พูดถึงนาโกตันแลนเจนชาวแลนลายนี้พูดถูกฮะลำรอพูดถูกกุญจีบีเจ้าเสียงยาวยังลายลำรอพูดถูกฮะพูดถึงเสียงมาดูกูทายุทายไหนเด้พูดถูก ไม่มาได้ไม่เปล่าเดี๋ยวละงาจ้างเม้นตีมาหูละเม้นหัวเราที่เช่นเป็นเนี่ยจอนลงหาบีเดี๋ยวไม่เปล่าเห็นปูซูตัวเลยไหมเฮ้าเฮ้าจะนอนเปล่าเปล่าวะเม้จะนอนกันน้ำหาตะเกียจจู่ลงให้บาร์เลยประตูเรียบบาร์เลยต้องหันเนี่ยยันทุนโอนยิ่งกูบาร์ดีเอ้ยเปล่าสิบมาเลยต้องหันสิมาวะเอ้ยเปล่าสิรีตัวเต้างาเม้นเนี่ยต้องยาพอเทไปเลยไหมโอเคเจ้าจ้างไปบ้างไหมเม้นหัวลูกเสียชาลุ เมนูเราดังอ่ะตีขาเราจ่ายสัวเมนูมันติวให้เกาหลีลากันจ้าจ้าตัวเสียเทไปเลยจ้าโชว์ตัวเปียวสูบีแล้วมันรอโพดูเปลี่ยนชาตัวเลยทวีมีหาโพชะกูซีมีเทไปเลยนี่เดจะยามีหาลมเปลี่ยนแทนนี่แล้วมันรอโพดูอย่าจะเปลี่ยนหาโพชะกูแล้วมันรอโพดูจังเปียวอย่างนี่เดโพชะฮะแล้วมันรอโพดูสุรานุไม่มาตีไปไหมโชว์แกตัวเปียวลงเมสุรามันตีตัวโพดูมา ไอ้เราเสด็จกลับมาไม่ตีเอาเพียงในไปเลยแล้วมันรอท่านาอุกฮะแล้วมันรอพูดดูเหตุต่างส่วนจะมีกูแล้วมันแค่ไม่เงียบส่วนนี้เลยแล้วมันรอพูดดูฮะการนั่งเล่นลุยยามุมาไม่ต้องใส่ตัวเดียวกูพันสีทาร์เรจเปลี่ยนรอบเปลี่ยนต่างส่วนนี้ท่านาอุกฮะเจ้ามาเอเยใจปีต่างส่วนนี้เช่นเพื่อเดย์ไอ้ลุงมาหาผู้สุราขมยามาเท่าท้าชิลลากูพูดดูแล้วมันรอพูดดูส่วนในเมกูแล้วก็อยู่ท่ารำหูเบาเนี่ย แล้วมันรอมาเปลี่ยนเนี่ยเชียงกงมิวมาพาพี่ลูกไปดูเลชั่นสระเจ้ากงตีเดเจ้าตีตีเจนไล่พังใครเนี่ยเจ้าเล่นอะไรเดทำไปไม่เอาจานตัวไปพาลูกเอาจานตัวอะไรก็พูดดูแล้วมันรอพูดดูฮะใช่มาเต้นชินีเอวตาปะกูอยู่ซาไลเดแล้วก็เอาลูกใช่มาเอาก้าวซาเจเนอมีก้าวมีอาชินีแล้วมันรอพูดดูฮะเชียงกงมิวใส่เมียกูยาวพูดดูแต่ใส่ยาไปเลยไปเลยมีจีชินีที่ยาตัวจีทามูทั้งเจ้าอาลงเนี่ย จะดูดูตาผู้ใหญ่แล้วก็เอาหนูหาแล้วมันรอพูดดูได้เดียกูตาผู้ดูแล้วมันรอพูดดูไอ้มามาจ้าขนาดสุดโลทำไมไรซาบูจ่ายลุยยาตัวหาเจ้าดูในมีกำหอบหูเนก้าลาจาระเปลี่ยนเสียงแล้วเสียงมีชีโลลุดเด็ดเทนเอไอ้เนก้าไปเตะมอเนี่ยเปลี่ยนตัวจ่าผีเด็กลุดตัวหลานนาเรียบยาแล้วมันรอพูดดูหาเปลี่ยนมือจู่ลงตัวผู้ชายไอ้มาชื่อเอลุมาเปลี่ยวไปเปลี่ยวอะไรเนี่ยท่านาเอาหา ชัดเจนหลายอย่างพันสีมาตีใจผู้ชายเลยเท่านั้นเสียงมาไม่รู้ไปผู้ชายท้องเจ้ามาก็ไม่รู้ลาตัวพันสีแค่ท้ายาตัวเปลี่ยนรูปผู้เลยรู้ลาหนีเดก็ผู้เจ้าหาอุ้มทุกคู่จีท้อลูเซมิชิเอเจนสาวปีเปียดาวก็รู้ลาเลยท่านาเสียงในปีดูมีหาเสียงว่ามาเกวี้ยสีเจนทุกเจ้าเพียบบอลลามุมยาโกอเมียนเจ้าปีเปียสีเจนเลยแล้วมันรอผู้เจ้าเหยียดบอลลาโกมาตีดูมีกา แล้วมันรอพูดถึงหาท่านาเอาเนี่ยด้วยส่งไปพันสีท้าถูกอาเปลี่ยนลูกเสียงดังส่วนนี้ขมยานาตัวโจดเลยเน้นหน้าบารีโจเนี่ยมาเอาคู่ลูกเพื่อตัวเราคุยยาเกาหลีขมยานาเปลี่ยนไม่ใช่หูสมาร์โรลูกไปยามาบ่จำไปไหมโจน่าท้องนี่บารีโจดูพันท่าระเปลี่ยนมือจู่ลูกน้ามาไม่เข้าด่าแม่เนี่ยไม่เข้าละเข้าโจโจมาเข้ามาจ้ามาเปลี่ยนแต่เบาขมยา ลีลาส่งจันจีบะขมยังเลยดึงเนี่ยมีการท่านาอุดเดียวไปเลยบ่ท่านาอุกฮะพอตัวสกาโกและแคมปีแพนซีท้าตัวโกเปลี่ยนตัวเปลี่ยนตัวบอลดูลายลีเดแล้วมันรอพอตัวเนี่ยท่านาอุกโกตัวบอลดูยิ้มมุยายูบีนาวนี่ท่ายาโกเปลี่ยนตัวจ่ายแล้วเขาโนเปลี่ยนตัวได้เชียวเนี่ยเนี่ยไปโกยาวชินีเดแล้วมันรอพอตัวฮะจะใช้เปลี่ยนตัวนักเอาทีมแห่งตัวได้ด้วยสิอีอย่างนี้จะเกลือเต็นเจ้าสูรานี่ อารมณ์แค่จงยามีมาตีใจพันท้ายลูกเปลี่ยนลูกเสียงเลยโพชะกูเท่าเนี้ยปุยยามีมาแม่เพื่อเด็กคุณรออารมณ์เอเจนตัวนี้ถ้าเกิดเราแล้วมันรอพูดดูฮะไปยังกูไปลูกเล่ากังกูอตองชาเลยเสียจังนั่นเลยลูกกูจงพิเศษนั่นเลยลูกไม่รอกามาพูดดูเย็นลูกยังกูประตูลูกไม่กามาไม่มีไหนบุพูดดูเราไม่รู้ไหนมือลูกมันจะไปแข่งยังเลยเดแล้วมันรอพูดดูฮะ เอเจนต์สอนนิทายมาเลยยามาลืมยูมีอาจจะเส้นสายไปไหนเจ้าลืมไม่แล้วด่ายามาลืมยูนี่จะมาแค่ไหนลูกไอ้ลูกพี่เกเร
ชักคุมีมาลูมิวมีอาจจะมาข้างในสิอาพี่บอกลาเบียนเองจากงูมีมาลูมิวจามีจีโซตัวมูนี่เลยแล้วมารอพอดูกูลูเลมีตุมีอาโกลูยาเอาสองเยี่ยนเส้นจานี่ยาเบียนเองจากงูมีสิกันกงเต็งกงชาลูตัวมามีอาเนี่ยมากรณีจริงลูมิวมีทั้งมามีอาสาชินีมีมาลูมิวมีอาโกอวยมาคันอพยพไปเปิดหน้าชาจารีอะไรกิสซาจะแล้วมารอพอดูอพยพเท่านี้ยารี แล้วมารอพอดูจะขึ้นกองยาลายสิ่งที่มองเจอลูกตัวมามีฮะลูกค้าในประเทศไปทำไมมาจ่ายกองพิเศษจะลูกตัวมามีส่วนลูกอะไรอันนี้ใช่ไหมแล้วมารอพอดูก็จะเป็นยาคุณนี่เลยลูกตัวเราลูกตัวมามีก็ชอบไปสู้จังใครเนี่ยจะเป็นยาก็ชอบไปสู้จังไปเลยทุกที่มาแล้วมารอพอดูก็ลูกตัวมามีเอาชุดตัวเนี่ยตัวยาด้วยสองส่วนเนี่ยก็พอดูขมยาจะเก็บเยอะละ ขมยาตาเปียวว่าจู่บ้าก็ประมาณลูกตัวมาเป็นยังปีอย่างไรลูกอัตลักปีบ้าไหมขมยาอีลูจะไหนกองเตียนชาลูมชีบ้าใช่ใช่ป่ะจู่ขมยาเปียวปูปีเลยบ้าไหมเป็นยังปูมาเลยที่นี่ก็สาบีลูจะมาเรียบยาแล้วมารอพอดูฮะจะเป็นยังเตียนสู้จังทารียามาลูกตัวมามีก็ชัดเจนเขาอยู่บีกองเตียนกองชาเอาเฉยมือแทนลูกตัวมามีก็อะไรเลยแล้วมารอพอดูฮะ ยามาลูกตัวมามีก็ลูกตัวเป็นไรเดียวกันเขาเรียนจีมีมาจิมันเอพี่คงจ่ายพอดูเยอะจะเป็นมุจจังสิ่งก็คงเต็งคงชาลูกตัวมามีอันนั้นเสียงเปลี่ยนเองเลยคงเดียจีมีฮะแล้วมารอพอดูเยอะเลยก็ที่จู่ท้อปน้าพิจารีคงเดียจีมีจะแล้วมารอพอดูฮะจีจู่เช่นที่อยากเพียงเลยทุกเช้าค่ะพม่ากุลีสบีชาวกงยูมาลูกไก่ดมเชยลูกเขยมีฮะเขาเรียนจีมีก็ตัวมุจจัย แล้วมารอพอดูเยอะสั่งสองเจ็บเพียงพม่ากุลีมีเอาเวียนเอาลาบีเขาเรียนจีกุลีต้องลีเขามีเอาลูกเล่นให้พม่าโก้ชัดเจนยาวสีตัวกงจารีก็ล้านในเงยตัวมาชูเน่ลูกตัวมาขังสองนุ่ยตุ้ยชูมือจังอารมณ์เจ้าจะต่อการเรียนจีมีเขาพม่ากุลีมีเอาลูกสังข์ปังเวนเจม่ามาที่จะที่เชียงซาจารีแล้วมารอพอดูกันเลยแล้วเขาสีวายกูที่ไกลเลี้ยงแค่มีมือเขาสิ่งกันกุลีลูกตัวมาพูดฮะแล้วมารอพอดูโก้จะได้กูต้องอยากจะไปจารี ทั่วเชียงมาตลาดประมาณที่กิโยมเพียบบอลลังกันเลยกรณีจีนทางมังมีอาสาที่หน้าตัวลีเลยแล้วก็ที่กิโยมมาแล้วมารอพอดูเย่จะไปลุ้มไม่มีก็ประมาณลูกตัวมังมีอาประกาศวิญญาณลาบีเอ้ยอาจจะอ่ะลงกว่าใช่แล้วมารอพอดูเย่จะไปมีฮะอารมณ์สู้ตัวนั่นลูกไม่อยากมาชาบานเลยแล้วก็ที่กิโยมก็สู้ยานีแล้วมารอพอดูดูวิญญาณลาบี เอเจนต์ตัวลีเดย์ไม่รู้เรื่องเอเจนต์ไหนนี่ไม่ได้ยังไงแต่ลูมิวงาทางาลูที่เอาเยอะแต่กูไม่ต้านจับผู้ไม่ต้องยิ้มมาจ้างานนั้นไม่พูดดูแล้วมารอพูดดูเด็กชอบพูดออกมาจ้าเนี่ยพูดดูกาเช่นเด็กเว้นแล้วเด็กทางจีกูจะเจ็บบ้างสู้กันไปเปล่าเนี่ยแล้วมารอพูดดูฮะลูโซลูไม่ตะโกนให้บอกแต่อ้อจ้าเนี่ยน้ำมันหกนั่งงานที่ดีกังสามยังเอ้ากูอยากเล่นเพื่อเด็กแล้วมารอพูดดูกู ประมาณนั้นจะวันเราไม่ตีดูไม่ใช่หรอลูกตัวมาลูโซลูไม่ตะโกนเลยนั่งยี่ตัวมามีเอ๊ะเช็คเห็นเช่นยานุยอาท้ายาลูดียังเล็บเพื่อเด็กแล้วมารอพูดดูฮะอาท้าปากกี้สาวกูเอซีสาวพี่เชมบีช่วยกงนายแล้วพงนี้จังจะจังกูเชื่อเรื่องเรื่องลูดันยาซีจันเลยแล้วก็ลูดันเนี่ยตีจะโดนจังเมงาซีอาจิโกรอช่วยเสียชาลูดันพี่ซีตัวเองเสียลูดันเนี่ยนี่มาแล้วมารอพูดดูเนี่ยจะไปตรงลี่ยาวจะห้างเวจารี แล้วมารอพอดูจะต้องใจเหนียวจะห้ามไว้เช่นเพื่อเด็กอะกูพอดูพาเลยกว่าพาทุนดูเลยตะเคียนเอาเส้นอุจจาระพี่สิบปีหน้าตัวเต็งใจอะเราบ้าเพลย์พม่าพี่รู้เลยยาบุเบก้าวหน้าบ่มาบุจูเรียมาเสียดีพี่บีวันนี้ช่วงนี้รู้เลยอะเราเป็นเส้นรู้เลยเฮ้ยเอาละไม่เอาไปดูพี่เลยจ้าเลยยังไงสักหาเจ้าแล้วมารอพอดูที่แหลมเพื่อตัวเองพม่าพี่รู้เลยยาบุจ้า จะเป็นนายงานกูลูกเกมียาสิบปีหน้าตัวเต็งใจสุริสกาจายาลูแล้วมารอพูดดูลงวันต่างนี่เลยอะคุยชอบกับพี่เนวิสุรต่อการยาวยาเลยแต่แค่เอาเส้นเนี่ยไปสิบปีหน้าเต็งใจจะบ้ามาลาลูสู้ยังนี่จะเป็นนายงานกูสิบปีหน้าตัวเต็งไม่รู้ทุกวันมาสี่ยองกาสี่เจนองกาแล้วมารอพูดดูกังสวาทักกันเลยประมาณมีประมาณสิ่งนี้แต่จงตาเราอารมณ์ไม่ยังนี่พยายามจังกันไม่ดี ชดเต็มหัวเกมเมตุมีอารมณ์มาแทบเปียบุเลยอามามีอีเองกูอีอาวิกาตะเคียนรีลาพยองรู้ใจยาระตุโรเลชาตะลาวงวยรีสู้ในใจ
ရေးကြီးရာကတခင်အောင်ဆန်းတို့ယောဂပြောက်ဖို့ပဲ။ဒါဆိုငါတို့အမများကြီးအင်ကိုသွားပြီးပတ်စံသွားပေးကြမယ်။မင်းတို့လည်းရားတလောက်ပါဝင်ကြ။သူတို့ဟာဗမာနိုင်ငံလွတ်လပ်ရေးအတွက်ကြိုးပမ်းနေကြသူတွေပဲ။ကောင်းပါပြီကိုကြီး။လမ်းမတော်ဖို့တို့ဟာတခင်အောင်ဆန်းတို့အတွက်ငွေကြေးထောက်ပံ့ရန်စီမံကြတယ်။လမ်းမတော်ဖို့တို့ဟာအင်္ဂလိပ်အစိုးရနဲ့ပူးပေါင်းပေမယ့်၎င်းတို့မြန်မာနိုင်ငံကိုအုပ်ချုပ်နေရကိုမကြိုက်နှစ်သက်အောင်ဖြစ်နေရဲ့။လမ်းမတော်ဖို့တို့ဟာတခင်အောင်ဆန်းကိုစစ်ပညာသင်ကြားရာငွေကြေးများထောက်ပံ့ပေးတယ်။ထို့အတွက်ကြောင့်နိုင်ငံရေးသမားများကလမ်းမတော်ဖို့တို့ကိုလေးစားကြတယ်။လမ်းမတော်ဖို့တို့ဟာ၎င်းပိုင်လမ်းမတော်မှာပလိယာရှိအင်စပက်တာတယောက်ရောက်ရှိလာလျင်၎င်းကစတင်မိတ်ဆက်လေးရှိရဲ့။တနေ့တော့ခါလမ်းမတော်တိုက်ပိုင်တဲ့အုပ်ချုပ်သူအင်စပက်တာကိုခင်မောင်ဆိုသူရောက်ရှိလာတယ်။ကိုခင်မောင်ဟာပဲခူးခိုင်စုံတောင်ရဲဖွဲ့မှအမှုထမ်းနေရမှာရှမ်းကုန်းမြို့မှာနေမဲကြီးလူမိုက်ကြီးလမ်းမတော်ဖိုးတုံနဲ့ပုံနာဖကုံတို့ကိုနှိမ့်နေရန်ရှမ်းကုန်းမြို့ကိုပြောင်းရွှေ့တောင်းဝန်ထမ်းဆောင်ရခြင်းဖြစ်တယ်။အင်စပက်တာကိုခင်မောင်ဟာလမ်းမတော်ဖိုးတုံကိုရက်ဆက်စွာနှိမ့်နှင်းမယ်လို့မောင်းတင်လာသူဖြစ်တယ်။အင်စပက်တာကိုခင်မောင်ရောက်ရှိလာတယ်လို့ကြားတာနဲ့လမ်းမတော်ဖိုးတုံဟာ၎င်းကိုတွေ့ဆုံရန်ဆုံးဖြတ်ချက်ချလိုက်လေတယ်။တနေ့သောညနေမှာလမ်းမတော်ဖိုးတုံဟာအစ်စ်ရောက်ရှိလာတဲ့အင်စပက်တာကိုခင်မောင်နေထိုင်ရာစိန်ကျွန်းလန်းအယူထောင်ဟောင်းဝင်းရှိနေအိမ်ကိုရောက်ရှိသွားတယ်။အင်စပက်တာကိုခင်မောင်ဟာလမ်းမတော်ဖိုးတုံအမိဖော်၍နှုတ်ဆက်တယ်။အင်စပက်တာတင်လေးကိုခင်မောင်ဟာလမ်းမတော်ဖိုးတုံရဲ့လုံရက်ကိုအလွန်အံ့ဩထီးကျူးနေမိတယ်။တာဝန်ကြရာဒေသများမှာဘယ်လူဆိုးလူမိုက်မှလာရောက်တွေ့ဆုံမိတ်ဆက်ခြင်းမရှိထင်တိုင်းကျင်းနေရင်လမ်းမတော်ဖိုးတုံကအားလုံးထပ်ထူးဆန်းနေရဲ့လမ်းမတော်ဖိုးတုံဟာ၎င်းကိုကြောက်ရွံ့၍ထိုကဲ့သို့လာရောက်တာလားစီးယုံတာလားအကော့ကြံမလို့လားလားပေါင်းများစွာနဲ့တွေ့ရင်တန်တရာဖြစ်နေမိရဲ့ဆရာကျွန်တော်တို့ရန်ကုန်ကိုရောက်လာတော့ကျွန်တော်တို့မှဖိမ့်မှန်တကာပြုရမယ်ဝတ်တရားရှိပါတယ်ဆရာအားတဲ့တညာလောက်ကျွန်တော်ထမင်းကျွေးပြရစီကျွန်တော်အားတဲ့တနေ့မှလာခဲ့ပါမယ်ဗျာအဲ့လိုပြောလိုက်လေလမ်းမတော်ဖိုးတုံးရဲ့ဖော်ပြမှုကိုကိုခင်မောင်လက်ခံလိုက်တယ်အသက်ရောက်ရှိလာတဲ့ကိုခင်မောင်ဟာလမ်းမတော်ဖိုးတုံးရဲ့အကြောင်းကိုသိပြီးသားဖြစ်တယ်။၎င်းဟာပလိတ်ရရှိများနဲ့ပေါင်းနေဆိုတာတောင်းဆိုချက်ကြောင့်မဟုတ်ပလိတ်များအခက်ခဲရှိရင်တာဝန်ယူဖြည့်ရှင်းပေးတတ်တယ်။နေစရာမရှိတဲ့ပလိတ်ဆိုရင်နေစရာစီစဉ်ပေးသလိုစံစီများကိုပါထောက်ပံ့ပေးရဲ့။လမ်းမတော်ဖိုးတုံးဟာအချို့ပလိတ်အဖွဲ့ဝင်တို့အားညီကိုရင်းချခဲ့သူပြုစုကာကွယ်ပေးနိုင်စွမ်းရှိတယ်။လမ်းမတော်ဖိုးတုံးပိုင်နဲ့နေမြမှာဘိန်ကန်ပြည်တန်စာကန်ဖဲဝိုင်းအငိမ့်သမားအရက်ဆိုင်စတာလို့ရှိတယ်။ဖုံကြီးလန်းအရက်ဆိုင်၊ကြုံကြီးလန်းဘိန်ကန်၊ထောက်ချမ်းမပြည်တန်စာများ၊လမ်းမတော်ပိုင်းရှိအငိမ့်လေးငါးခုမှအငိမ့်သမားများပေါများလာတယ်။ကစားဝိုင်းကငွေလိုချင်လျင်တွေ့ကူတယ်။အလုံးစုညာတောင်းညံခြင်းမရှိ။လမ်းမတော်ဖိုးတို့ကိုကြောက်နေရ၍လမ်းမတော်ဖိုးတို့ကစုညာသူကိုမူလီကောင်းတက်ကြိမ်တုံနဲ့ခေါင်းရိုက်တယ်။အင်စပက်တာဟာဖိုးတို့ရဲ့ပုံမှန်သဏ္ဍာန်ကိုတေချာကြည့်လိုက်တယ်။ဖိုးတုံဟာအသားခံညို့ညို့အရက်ငါးဖီရှင်းလက်မှာကန်လေကရုံဝင်းလျက်နှာခမ်းမွေးနဲ့ခံညာသောလူတယောက်လူဆိုးကြီးတူကဲ့သို့အမြဲတမ်းတင်းမာနေသောမျက်နှာမျိုးမဟုတ်ခပ်ပြုံပြုံနေတတ်တယ်။အင်စပက်တာဟာလမ်းမတော်ဖိုးတုံနဲ့တွေ့ဆုံရန်အလွန်ခက်ခဲတယ်။လူမိုက်တယောက်ကိုခင်မင်ရမှခဲရင်နဲ့ကြာလာတော့ရင်းနှီးသွားတယ်။လမ်းမတော်ဖိုးတုံအိမ်ကိုမကြာခဏရောက်ရှိလေတယ်။လမ်းမတော်ဖိုးတုံဟာလက်ဖေးရည်ကော်ဖီများကိုတောက်နေရှိရဲ့လမ်းမတော်ဖိုးတုံဟာကိုပိုင်ကား20ရှိရဲ့ကားကိုတိုက်ရှိမှာရပ်ထားတယ်။လမ်းမတော်ဖိုးတုံရဲ့တိုက်အိမ်ရှိမှာခရီးပင်ကြီးရှိပြီးခရီးပင်ကိုအမိပြု၍ထိုင်ကုန်ပြုလုပ်ထားတယ်။တခါတရံပလက်ကလန်ထိုင်မှာထိုင်ပြီးလက်ဖက်ရည်လည်းတောက်ကြတယ်။အင်စပက်တာကိုခင်မောင်ဟာလမ်းမတော်ဖိုးတုံကိုဖမ်းဆီးရန်အတွက်အနီးကပ်တပ်သေးများကိုရှာဖွေနေရဲ့။လမ်းမတော်ဖိုးတုံဟာဖမ်းဆီးလောက်တဲ့အမှုမတွေ့ရှိရ၍အခက်ကြုံနေရဲ့။ထို့နှင့်ကိုခင်မောင်နှင့်လမ်းမတော်ဖိုးတုံတို့၎င်းတို့အိမ်ရှိမှအနားယူစကားပြောနေကြတယ်။ဆရာရဲ့ဆရာပလိတ်လုပ်တာတနာလှတယ်။တရားသူကြီးလုပ်ပါလား။ဟာကိုဖိုးတုံကလည်းပလိတ်ကမှအတိုင်းသူပြီးသားအသက်စီးချိန်ကောင်းခွင့်နိုင်တယ်။ပင်မန်းတော်လည်းကျမ်းပါတယ်။ကျွန်တော်တို့စင်ရဲသားတွေဘာမှလည်းမလုပ်တတ်မကိုင်းတဲ့နဲ့ဒီခေတ်ထဲမှာကိုထက်ချမ်းသာကျွေးဝါတဲ့လူတွေစီကအနှဲငယ်ဝေးချမ်းစားတောက်တာဆရာရဲ့ဆရာကစီးချိန်ရှင်တွေများကောက်ခဲ့မနေပါနဲ့သူတို့ကမဖြုံပါဘူးအဲ့လိုပြောလိုက်တယ်လမ်းမတော်ဖိုးတုံစကားကိုကြားလိုက်ရ၍အင်စပက်တာကိုခင်မောင်ရုတ်တရက်ပြောစရာစကားမရှိအောင်ဖြစ်သွားတယ်
ลำรอพอดูเยี่ยยเวจะกูตัวมาบ่าวลำรอพอดูหาคุกเข่ามาอ่ะปลายยาชีตียาพิเศษสันนี่เลยคุกเข่ามาอ่ะจะตัดเดียวนี่เนี่ยตาพิเศษสันนี่เลยลำรอพอดูกูลูไม่ลูอาลูตั้มหันนี่จ้าร่าเป้อชัดจังเลยลูดูนี่มีเอ็นสปาร์ดอมีจะน้องกูอากูว่าจะน้องมาอัศว์ตัวกังกังชิบารีมาจากเงี้ยยาสเวเวนจ้าพิเอาจะน้องตั้งไหนมารีกูพอดูกันเลยพี่ ชั้นเนี่ยเปล่าเลยยารีแต่ก็คุกเข่ามาหาลูด้าที่เอาไว้ชารูจีจีเนี่ยนี่จะน่าบอกเอาละเงี้ยตาพวานเนี่ยอ่ะใครแค่นี้ยาร่าเธอชารูจีเนี่ยอ่ะใครแค่ยาร่าตัดตายแล้วมันรอพอดูหาเจ้าเรื่องไปไหนเนี่ยสระอินสปอร์ตก็คุกเข่ามาตีนเลยแต่เช้าแล้วมันรอมาตัดต่ออเมจิเอาหาเว้นจีพิเศษนี่เลยแล้วมันรอพอดูปลุกคุณยี่เดียสระมาตีไปไหมแค่มันไหนเนี่ยแล้วมันรอพอดูหา สังหารเปลี่ยนมาเทดูเปลี่ยนได้แล้วก็ยังลงมาตัวเดียวไปยังเปลี่ยนตัวพี่ตัวเลยอาแม่จะอยากกูรู้อะไรแม่จะอยากรักกูแล้วมั้งก็เข้ามาเนี่ยแล้วมันรอพอดูดูเย่เช่นนี้มั้งก็ชิดเชื่อมิชิอยู่เสน่ห์ใส่ชาบ้าเสียแล้วมันรอใจไปลงนี้ทำไมจะนอนได้เป็นยังไม่เอาเชื่อเสียวไอ้ลูกแล้วมันรอพอดูกับพี่เลยแต่ก็สังหารใจแล้วมันรอพอดูบ่าวเองจะเป็นยังหาอินสปอร์ตก็เข้ามาก็น่าเชื่อเชื่อมิชิ แล้วมันรอพอดูเย่จะเป็นยังหาน่าเชื่อใจเนี่ยมาปลุกลุ่มยุคของมันมาเช้าจะต้องน่าเพียงไรแล้วมันรอพอดูกาเสียดียวนี่เนี่ยพิเศษไปเลยเฉยงาถ้ากูอยากต้องเสียชีวิตเนี่ยสองอย่างเดียวเนี่ยเพียดเนี่ยมองยาจะเสียนี่เลยเฉยมันยาเสียนายกันเฉยแล้วก็เฉยมาอันนี้ยาวเย่เหมือนสไลค์ของอาว่าสก้าจะเสียหายิ่งมันนี่เสียนี่เสียไม่จ้ากูก็เลยจะจ้างกูมาเหมือนไร กามาดูมาอนาคตยาสเวกเวนดาวอิงเลยลูมิโอสก็สูดูพี่เดแล้วก็ยังไปมาไทยนี่ดูมาแล้วมันรอท่านาอุ้มเหมือนพี่เดน้าไทยก็มาซาบลิงคอลูโซจีซาเต้ไปเลยมาลามาเน่ไปมาแล้วมันรอพอดูดูพี่จ้าเอ๋กูยังเลยเล่ายาวมาพอดูกูกล่าวมาเสียงยันพี่เดแล้วมันรอพอดูหาตัดแต่ยามเช้านักข่าวไว้ทุกทุกตัดตาลงในใจพี่เด ยาสูบเวงจ้ามาอัตนาเสกันสิเอจะมางาไปเสลมาเล่าสิเอแต่ก็หาแล้วมันรอพอดูกูใช่ไหมยาสิเอเจ้าประตูเลือดตีละที่บ้านเองน้องเนวเงลีสก็ตะเข้มมาก้ามีเมื่อเจ้ากูดีเจ้าเมื่อกูดีเมื่อลูไม่ดีเอาเจ้าปลายดีเอาหัวตาละตะเข้เวงเงลีว่าจะนอพอดูบ่าลูไม่มาหัวเอาเอ้าเดเมื่อลูไม่มาหัวแล้วมันรอมาลูไม่ดีเอาเทเวสิเออะไรเจ้าเว ไอ้ลูกพี่สบีแล้วมันรอพอดูกูแล้วตีเนี่ยโทรเชนเนี่ยแกนอะไรแล้วมันรอพอดูหาชั้นอะไรตัวตาโก้ทิ้งเท่าไหร่วันเดียวลี่โทรใจมูกูแค่นี้อะไรอนาคตชั้นอาเอาเนี่ยไปเลยหาพามาเมาแล้ววันเดียวสก็จะสู้ยังไงแล้วมันรอพอดูเย่จะไปยังหาอารมณ์เลี้ยงยังไงอารมณ์พี่ยังยังเอาอาซาพี่เอาได้แล้วก็พี่ยังยังชี้เก็บไว้ป้าลาดุยหาแล้วมันรอพอดูเย่จะจังกูตีจานแล้ว เขมรมุ่งยาเลชิจารีอิงเลยเว้นเจ้าค่ะเขมรจีดีเวนีแล้วมันรอพอดูกูทูบีนักข่าวมุ่งยาโก้โนดอรีโนทารีอมุ่ยนี่ยามาตุยมียาทว่าจานารีโนทุกข้าวสูเมื่อตัดตีเมมะไอ้ลูกพี่สูกากามังทว่าตัวรีเมื่อจวงอัตนาเรกว่าพี่สูบีเจียงเคลีเรโนทุนีนันนาทีตุยสามยาชินีทุกข์ยิ่งสาหัสตีตัวดอกกูเขมรมาอัลลงเซตีไกตัวรี แล้วก็ไปมาทุกเกตุปิลูกตัวเรตัวจางพี่เดแล้วมันรอพอดูกูลงเด็กกี่สาจ้าจะไปมียาดอดาทักกงจารีแต่ในตอนยามาอนาคตกันเลยก้ามังทวารีแล้วมาลูต้องยาวกาจารีแม่จันยังวันกันเลยสก็ก้าบอกหาเซบีลูต้องยาวกูเฮาหนีเดเซมิสูวานี่ยาแต่ยาวตาเรวันเลยสระประตูกองเลยตีฉันลูลาจียาวะเมนูลูไม่ยาวสเวงกองนี่เวเจ้าลูกก็ยาวสเวงกองสวยเมนูว่าไม่สารีเว เปียวสูบีวายใหญ่ใจวิ่งเลยหาลูลูเล่นเล่นแค่นี้ยังเลยพอเจ้ากูลูกตาแท้สูนี่ตัวมียาทว่าจังไรนักไปงานเจ้าดูเนี่ยมีเบจู่จ่อไล่ตีไปยังไม่เมื่อเราเอากางกูมาซาลังดูที่จะขารับปีนยาไปยังไม่นักข่าวสวยจังกงเบียกูจีท่ามาซาจีไปไหมวิ่งเลยหาเปียวตัวมียาโก้กางกงแค่ไรยังเลยนักไปมาจ้าวิ่งจ้าวีตอนแรกไม่ถึงมีชีวิตเท่าไหร่ทาราคุรอกางกงแค่ไรยังเลย ปลุกเวพี่ในบ้านสิแล้วมันรอพอดูหาปลุกเมียนจีแทนใต้ซาตะสังยีโบไลเด
ตัวต่อสองสามสี่เหตุการณ์แต่เต็มไม่ใช่ยาจ้าจ้าจะวิ่งวันเดียวอพอนายยังไม่อยู่เก๋ตัวต่อยาจะวิ่งวันเดียวโบแล้วก็กิจสัตว์นั้นไม่เปลี่ยนสิ่งที่คุยเพื่อตัวเองมีอะไรจะมีจ้าจะวิ่งวันเดียวโบแล้วก็กิจสัตว์นั้นไม่เปลี่ยนสิ่งที่คุยเพื่อตัวเองมีอะไรจะมีจ้าจะวิ่งวันเดียวโบแล้วก็กิจสัตว์นั้นไม่เปลี่ยนสิ่งที่คุยเพื่อตัวเองมีอะไรจะมีจ้าจะวิ่งวันเดียวโบแล้วก็กิจสัตว์นั้นไม่เปลี่ยนสิ่งที่คุยเพื่
Laru kalau bapa saya buat aku bawa lari, bapa hari ha memilu sekuat gua kagoyan, kemia cahaya ni jari. Lambat aku potong tu, ini na, pungji lambat le, kena mamiya sengsau jari. Sekarang ejen tanya ima, lambat aku potong ni terbeja, alo nama kau jalan jari, aku jari. Ternyata jazui hendak lepas ye, lekang pun kena saya yang doka, kau bapa sampai memilih ni. Kensang ni ejang pion lagi. Tajuk lo, minu lo mahu pulu pion supi. Cepat hari teme ohe omya ko, cerau ne kan cepat de. Tengok kaisang ko tiga dua potong ma, alon dua dua cah dua de. Jemnya na di ne ma memilih siapa? Elu jenai li de. Lemah potong pion he tay, ayah lau jari ka. Tengok ya zui windau, ne pion sih kan layar de. Tengok kaisang jang lemah potong ma, ne me jian memya dua la de. Acha papiya kedo, Windows kau ne pada yu, lamar aku potong mangane. Jazui Windows ne beli mianja, lamar aku potong ha, adi kat dia kampian ye. Lagau lo pih mat hati ma, mayo ne lo pih yang kakan ye. Beli mianye aje ma, itu jual ne pih si, lamar aku potong depe mian apa nai, hodi si dulu, mahodi le si ye, apie karo pungcha mian pih de. Beli mian ha, demi orang pih si piang ni. Potong ye tapi mian pisi biar mian le. Potong cah yau tua pihu ye. Lagau tu ya kan sama tu le. Potong kah wah cah pihu ye lagau. Tapi mian biar kue tua biar le le. Potong aja pihu ye lagau. Miao miao, mimi kuku mimi kau kue mian pade. Lagau susu je mama le. Acho umu mian nai potong. Lagau umu je mian biu je mari. Toto biar tu mian to umu mian nai mahuman. Acho ni ya nama jian pade lari. Yazui Windows ne piang ye ming jari ka, lagau Windows ha lamar aku potong a, layang tui sone. Lamar aku potong ha, hotel ne kau sa ekhan cuy mule. Sangkau mewa kamyai ye seima ku, cawdo mulamu nai busra kau kau ti dua biya. Cawdo lu senye ta ku papi lu, eli lau tenji ni ara le wingli Scott ken. Caw emang ku biar awa, caw ne kamyai ru kisa ku, beli menji ti dua lu caw ku ne piang lay dama piya. Jodoh bapa lu mewi pion ni jah, kayang yang pemain dapat pion pion mewi. Ubu bapa le pih dah mo. Lepas pion, jodoh bahu tu dah yang di melu yang jie. Lemah aku tu ha, si mah si ni, sazi hamya aku yusan lagi. Windows ko ha, lemah aku tu pion lame, ubu bapa pemain le ko sang mewi. Tengah terhiji dia si, tu mah mian dek awne, kui dek aw si. Mian ga tu kiri tuan yang si bo. Kui ka chan sang lo po po bia. Ta te ji ha mien e kui go gong gong jui mui de. Tu dra a go ya me lu le yong ji e. Da ne do nya ma, ta te ji e ingo ta ko la ga de. Chan sang kui ka chan ma sang me e ni e. Ta ko la ra gu le ma te u. Eri te ma mien ga ta ko la ra gu ti yo. Tu ta ke no hong so bi kwa gu sang ne. Mien kwa sang ma miya ro ta ke ngā nu la re. E ji bia de po bia. E lo mien ga kwa gu sa ma bia sang ma miya. Taking a dota tabi, nyingo wayin dong na yade. Nyele yai kanyaro, kwa gu masang nobu bob ya. Arane basa inu leku poto. Windog liha sim shi hane meni ye. Yashin li shi yo tui ka jwani ye, a tuani ye. Chok bom ye masong de wuli ya. Eri lune, minna lino, tate inga pisi we. Tako kuru gomma liyo ya. A chok yo ya ye, kwe ni ya miyewin shodo. Wayin dong na yai kanyar lo. Aku kamyah ka tu miyah pahin na gu wun la ro. Dine miyema shiye wun dao dwi ka palo tinja mle bia. Hau de miyah, kamyah ka lumai sube me. Chok dwi kere lumai dwi athe ma ato zong me. Chok ka ko niya ma mne miyah me. Kamyah piyo da lo kwe niya miyeng wun shok do. Wun yin dong ne yai khanya da lo. Chok ka tanda ne aku apie khala ya vi bia. Chok di upa ma go alon chai dwa vi. Ta ha ne jo du ye ting an sa da ku ve. Lama ro po do da. Nau thai yashidu ne dwi song ya bia ne.
ลามรอตายเนี่ยมาลามรอพูดเอาเนี่ยไม่จีรู้ไหมพี่เนี่ยไม่เจ้าจ้าพี่เมย์แล้วเขาหามีดีอะไรมาไม่ยินสัญญาเลยไม่ใช่เว้ยเอาเท่าไหร่ยาชีตูบีเจ้ายาชีลาลีเอเท่าตัวลามรอพูดเอาเนี่ยเป็นยังเจ้ากูตัวน่าเลยมุชิจารีแต่ยาชีลาเรียาชีฮะลามรอพูดเอาเส้นคอลายลีเอเปลี่ยยาชีคอยาโกลามรอพูดเอายาวนาเก็บไปเมย์ยันเอามาไม่จีมันเลยพี่เนี่ย แล้วมันรอพูดเอาฮะมีดียาชีโกมาสักแค่มาลายเอาด้วยสองเจมส์ใช่แล้วมันรอพูดเอาฮะแต่ยาชีลาเรียยาชีโกเชื่อว่าสาตัวยาด้วยสองเนี่ยไก่ก็พูดเอาทายฉันนี่จะตอบยาไปลายนี่ยามาวิ่งยาวทายในเดย์ไปลายยาชีฮะแล้วมันรอพูดเอาเยี่ยมูยาโกเอเกคันเนี่ยไปลายยาฮะลูดียาโกตัวเลี้ยยืดมือโซตียาคันตียาลูดบอทาบีจีดันเลยใช่ขมยาอยากจะเวลีจะนอนมาตายอยู่เจนลูกวะ ไอ้ลูกอยู่ไหนเลยแล้วก็อยู่ไหนเทมาแล้วมันรอพูดเอาเนี่ยน่ะติดตาตาจะตัวอะไรกูไปเลยยาชีตรีท้าไล่มีเลยแต่ยาชีนั่นเลยไปเลยยาชีไม่ยอมมีอะไรมาแล้วมันรอพูดเอาเนี่ยจะเป็นยังฮะฉันก็มีบ่อชีท่านามยามาหมู่บ้านอาศัยเจ้าแค่จุลมีเพียเลยพอบ้านเราเรื่อยๆไม่ใช่ท้องสายได้พี่สีชาลูเซ่แต่ติดเสบียงส่งทางไม่ยอมหมู่พี่ไปเลยยาระกามยาเลยตัวต่อแล้วมันรอพูดเอาปอมา เจ้าท้องปงมาเดียกูแต่ไม่วันจำมันลงเหล่าเจ้าท้องปงมาเดียดเสียมีมีตัวยาสูบมุมยาโกมีจุลนัตตุโลจ้าจ้าตรงสี่เจ้าสาเร่เชยยี่วันเจ้าท้องปงมาเนี่ยนี่ดีเช่นข้ากามยาเยี่ยยุเกจมีชีวิตแล้วมันรอพูดเอาอย่างส่วนกูเลยมาแต่เต็มเจ้าเลยไม่ใช่กันบีชาวสุทานาเลสเวมาลูซูตูเดียกูมีมีเจ้าอุบเดียยาเยี่ยยุลุเลียเชยพูดมา อะไรลูซูเย่พ่อมาชาสเวนพูนเลียสองเจ้าที่ชูเจนสี่ยามิโลตีเลนยองจางเกลอะไรทว่าเจ้าแล้วมันรอพูดเอาอย่างส่วนกูยี่ตาเย่เส้นขอลายเทมเพื่อเดแล้วมันรอพูดเอาอย่างส่วนเจงกูสีตาไม่ได้เดินลายยาบารีตะกรีทางนี้อาศัยตะคุณเอฮันดาวิขยายตาราเซย์ยาอภาอุสันย์เอมิดอเชปุโรเยตาเพื่อเปอโกอุโบตีอามาหม่าจีหม่าลียี่เพื่อตัวมังพูเต มือเจ้าอาอยู่ในตัวยามยาเพื่อเดชางกมีโอกงเตอุโบเตนเชมาลายเอาในไทยเนอุโบเตนเชมากาสเปียชื่อเสียงลุลุเลียแต่สลีสังอาเนอช่วยกันเพื่อเดจีบินลายเขาอุโบเตนยังกางกมาบีอันยิ่งจะสีมีแต่อยู่บนสังเปียเสาะพูนในเจนิลายเอริเชงอาซาบีอันยิ่งท้าวเจนซาเรลูกก็เสื่อเสื่อมีมีมาลูกตัวเลยตะขาเตียนลูกกันเลยเชยเชยยาชีจางกูเอลูทัศน์สุเกลีเลยแล้วมันรอพูดเถอะ กงเดลล็อกการ์เน่สะเทือนยากาปรีบข้ามยามาเวียงสะพัดเดย์แต่ที่ชีดูที่เอาเพียงยากาจิ้งยูลิซาจารีแล้วมันรอพูดเอาเยี่ยชีกาอุ้มยาฮะโคเจนลุยยาเชมชีใช้มือถ่านทัวมือซาเร่ลูกก็จูหลงตัวอุ้มเรโกดาด้วยชีอารีนับไว้มารอแล้วมันรอพูดเอาเพียงยากุมากรายมาสามยาดอกจะเป็นยาเยลุยยาโกเอาไว้สู้ใครอยู่ละสู้ใครละเพื่อสีใครเปียลุยยาโกดาลงนี่เลย แล้วมันรอพูดเอาเหี้ยแต่ไม่วันจำพิมพ์ยามาแล้วมันรอพูดเอาฮะนู้นไม่มีอะไรเสียพี่เนี่ยมีดีข้ามาแต่สามมาเผาดีจีมาแกนซ้าเอาเฉลี่ยแล้วมันรอพูดเอาฮะอันนั้นแต่ที่ชีเดจะเป็นยาบอกเช่นไงท่านายาชีมีอะไรเลยอันนั้นยืนนี่เลยแล้วมันรอพูดเอาบัวมาทุจริตมุดคู่พี่แค่ลีเลยอันนี้มุมมาลุตามุพี่เดแต่สองตัวหาได้ชาดูมั้งแล้วมันรอพูดเอาเนี่ยอันนั้นยืนนี่บีอันตัวตัวหาดูละ สาดูเต่าเพะเชมูเชี่ยขอเชี่ยขอยองอินสเปดอร์อู้หกวันที่ส่งมุพเพเดอู้หกวันยังเล่าฮะที่ชื่อมาเกาหลีต่อทันยามยานในที่ส่งนี่เลยอาทิตย์ฮะเราเมาไม่นี่เลยเพราะฉะนั้นถ้านามาเกินเลยนี่เลยเกินเลยนี่เฉยตามยาฮะช่วยกองใจแล้วใจทักขวานี่จ้าเลยช่วยกองใจแล้วฮะเสียเวลาตาเจแล้วจะพาจะเช่าช่องที่เป็นสาราลุงเนี่ยพงเป็นช้อนนี่เลยยาเทมาเมาไปนี่เลย แล้วมีทุนยี่เจียมใช่ติดต่อกาลาพี่เดเขาเห็นละที่ชาจีจะมาจุลัยยาเรียนเงินจากลงตรงลูกตาไปเสียมกางเพียตัวเลยเตี๋ยวสองตัวหาละกางใหญ่ลูกพ่อไก่แบบลงยืนยาวต่อไม่สวยเดียวเพียนี่เลยลงวันนี้จีกวยตัวเลยเตี๋ยวสองตัวยังนิมาพนันเดียวเอาทองตลอดแล้วชาบีเล่นแต่ตัวช่างเนี่ยมอดอกาบีหามยาโก้ด้วยชีจางเลยเลยแล้วชาอับยาดเส้นเลยอันนี้น่าใจเนี่ยมาเลี้ยจานยาโก้ด้วยลายยาเลยเลย ไปเลยเนี่ยฮะเชลล์เราท้องลงนี่ได้พี่เราไปอลังกูท่านาตัวเตี้ยอยู่ตัวจ่าเลย
Alang ma shewa ma da dan ya dacha, ko ba ma do dan ya miya dwe shi yare. Alang go, se yong shen kwe gang go po sang sisi jare. Tasaya ye song dong miya tan fong sabi, la ta lan ta na ma, su yong siya amin to lai de. Balai di nge miya, shong ya khani jare. Alay bai shew wen da ma, Mr. Lo da pye yue, shi bai ma uton o, anau bai ma, Mr. Smart tom meno pye de. Alonga uho gwen gi sa ne pata bi, ตียาคังกูพอเท่าอย่างเต๋อหลงสามยาโกชาวพุยส่งแซมบูซีนุยไต่เมียจ่าเลยอู้หูส่วนใหญ่ยืนนิ่งตัวหากูพอเท่าไปเอาเด็กกูพอเท่าหาที่กับเพื่อนไหนเนี่ยเจ้าตัวกูพอเท่ากูชาวพุยยามีอยากชี้อารมณ์หาแล้วมันรอพอเท่าไปกูไปเมียจ่าตัวเลยแล้วก็มาเช่าอารมณ์มันกันเนี่ยแล้วมันรอพอเท่าเนี่ยอู้หูส่วนหาอารมณ์เช่นนี้แล้วมันรอพอเท่าเนี่ยอู้หูส่วนหามาจากกันอ่ะยันนี่ยองเซนใจมาดุลีชี้ใจ เช่นเดิมจ้าจีมาปล่อยเพื่อนลุงเอ๋ปล่อยเชื่อเพื่อนเดียวชีลาเร่เฮ้ยพาทุลุเล่แล้วมันรอพูดดูกูด้วยยังบ้าบีเฮ้ยพม่าเล่ตรีงเอาตะคุบเช่นนี้อาลงวันถ้ากงจ้าลีเร่อู้หูส่วนตะเขยามึงมาแล้วมันรอพูดดูกับอธิการเช่นนี้เร่แล้วมันรอพูดดูกูด้วยยังอะไรอึมูปวังทำไม่สุราก้าวสวัสดิ์นี้จ้าเร่อู้หูส่วนกูแล้วมันรอพูดดูมาแต่ยังเอาแต่เด็ดเดียกันกูพอเท่าไหนเนี่ยสุราอาลงก็ตีนี้จ้าเร่ จงจีเล่นเล่นใจหอเจ้าบอดามาเจ้าลงจมูกบีเอ็นนี่วาเรียเอต้าสุขุดตัวเมย์มิสเตอร์ลูด้าของสังเนวยฮะแล้วมันรอพูดเอาเอ็นนี่เล่นใจหอเจ้าก็ทักให้ใจหอเจ้าฮะลูเวนท์ชอบเนี่ยไปเลี้ยงยาเยาว์ชีลาอยู่อาลงเท่ๆแหลมๆเพียงก่อนเนี่ยไปเลี้ยงเวนท์เอาฮะแล้วมันรอพูดเอาบามาเล่มีอะไรดีบอดามาเอ็นนี่จังบอยเร่อาลงพูดเอาแข็งกว่าตัวเร่แล้วมันรอพูดเอามาลงเงินยาก็ตั้งท่าเร่ยาเสียงไม่เปลี่ยนดี เชื่อเย่มามองตัวตัวเนี่ยเจ้าหน้ามีทั้งท้องท่านี่อุทององค์กูพูดตัวกูเสียงบุบีขมยาละล้อเสียงดาวอยู่ท่าวะเขาเก็บไปเลยเมื่อจีเว้นท้าวเมื่ออุทององค์หาอามูเสียงมีเสียงจำพะบีแล้วมันรอพูดตัวกูเสียงบุไรใจแล้วเขาหาเอเยเสียงจังแล้วสามมือจีท้ายมันนี่เลยแล้วชีเทมาแล้วมันรอพูดตัวหาไปเลยมีอาจจะอัลลอฮ์จีบานี่เลยแล้วมันรอพูดตัวที่เขาขู่เพื่อตัวเองรู้แต่หมู่อาซาเพื่อตัวไหนเนี่ย ทุกเจ้าคือยูไซนี่ใจอะไรแล้วมันรอพูดเอาเสียงงานในเพียงเดียวเดียวเขาอามูเสดูเป็นฐานะเอาอู้สันทองเย่อามูไล่เจ้าอู้เอาเชื่อเอาอู้บ่าวแล้วตาแลนฐานะเอามิสเตอร์บอบรีแล้วมันรอฐานะเอาอู้ดันสวีดูกาแล้วมันรอพูดเอาเสียงยันจ้าวอยู่ใจอามูเสียงยังฮะแล้วมันรอพูดเอาเสียงดอเลยเพียงมาทับบอลอาเจมิชิอังเพียงเย่แต่กลางลูกฮะแล้วมันรอพูดเอาโก้ชอบตะขาชอบตะเล่เสียงยัง ตามมาพี่เพียงมีอาโก้ตีกุญยาเลยเดแล้วมันรอพูดเอาเข็มพี่อาเจจังโก้เปียบยาเลยเอ้เข็มพี่บอกมาแล้วมันรอพูดเอาองค์พี่ช่วงเดือนหัวเข็มพี่เดยันนี่จะมาแล้วมันรอการใช่มาอ่างอาการจะซีโก้สวยอยู่บีนิวเปอร์ซีจ่ายแล้วมันรอยาสั่งจะใช่มาเอ้ยต้องจ่ายอันนี้เราการในเล็บปากเขียวเตยส่งตัวอู้หูเสียหาเจ้ามูลีเอ้ยยันนี่ก็ไปเลยเล็บยาใช่มาเล็บยาเราโก้ด้วยยามา แล้วก็ลงในดูไล่ไปจะต้องจับยังไงอันนี้เราแล้วเราพูดเอาเราไล่จะไปองค์พี่ท้องที่นู่นในสกามยาอู้หูส่วนก็แล้วก็ลูกเสือสุรีอันนี้เราการในทักษะยาท้องที่ก็ก้าวเข้าสู่กลางในแหลมตัวมังบีแล้วไม่ยากมีเนียมาอู้หูส่วนพิจารณาคุ้มค่าในลูกองค์พี่ก็เชื่อว่ากูท่านในจะชัดทุกไล่เดอู้หูส่วนมาอีกอย่างมูนี่จ้ะท่าทุกขยันวิชีสายเลยตัวเองแล้วเราพูดเอาก็แล้วทำเราอย่างจำยังไง อันนี้เราแล้วเราพูดเอาค่ะไม่เสียยินชาพี่เดอู้หูส่วนของงงจีไรไหมช่วยกองได้แล้วมาลุนี่เองจะไม่ใช่เดจะมีอะไรเอาไม่ใช่น่าร่าจ้าอู้หูส่วนใหญ่แต่ยังยิ้มยาจีมาเรียมติอังพี่ตัวเองตัวโตเต็มเอลูเป้แล้วมันรอพูดเอาอยู่ซาไรเดอันนี้ค่ะนี่นามาหลังชาโจ้จะจีมาพี่โจ้ก็ช่วยไปสงสัยยังมุมมาตบ้าชาลูกสยามไม่ใช่วูดหรือสงพี่อะไรเดอันนี้เราอู้หูส่วนกูใหญ่ไรเด
ဟုတ်ဆန်ဘာမလိုက်ပြီးခုခံရရင်လက်လွန်သွားတယ်လမ်းမတော်ဖိုးတို့ဟာဥဟုတ်ဆန်ကိုအုံးဖိနေထုံးတဲ့ထိုးတက်ပါတယ်လို့ဌာနသူတိုင်တန်းလျင်၎င်းမှာတရားခံဖြစ်မိမှာအမှန်မလွဲပင်အဲ့ဒီချိန်မှာအရှက်မူးနေတဲ့ကိုဖိုးတို့လူမိုက်များရဲ့ဆရာဖြစ်တဲ့လမ်းမတော်ဖိုးတို့အတွက်ဥဟုတ်ဆန်ကိုကိုယ်တိုင်ရိုက်တက်ရတော့အဖြစ်မျိုးမှလွဲပြီးအခြားကဲ့တရန်နီလမ်းမရှိအောင်ဖြတ်သွား
ဒီအရုပ်မှာရှေးကတင်ပြနိုင်ခွင့်မရှိကြောင်းလမ်းမတော်ဖို့တော့နားလေရှုံးမထဲသွင်းအသုံးပြုနိုင်သောအစ်ခန့်ချက်မြို့မှာတရားသူကြီးရှိမှာရှေးရရှိအုပ်ချုပ်မှုကလေးပျောကမပါဝင်သောဖြောင်းစုချက်မှာဒါဖြောင်းချက်လို့ခေါ်ဆိုအသုံးပြုနိုင်တယ်အဲ့ဒီမှာတရားခံတရားဖြစ်တဲ့အုပ်ဖေကတရားသူကြီးရှိမှာဖြောင်းချက်ပေးခဲ့တယ် အချာတက်တည်ခန့်ချက်များမှာဖို့တုံအောင်ဖေးထုံးတင်လို့တောင်းလာရအရမြအရစိုင်းကားစိတ်မှတက်တည်ဖြစ်တယ်။မျက်မြင်တက်တည်ဟူ၍မရှိအောက်ယုံမှတရားစွဲတင်တဲ့အချိန်မှာရဲဘက်မှအုံးဖေရဲ့ဖြောင်းချက်ကိုသာအမိတဟဲပြူကြောင်းထင်ရှားတယ်။လမ်းမတော်ဖို့တုံနဲ့ထုံးတင်လို့ဘက်မှမမိလို့ဟာအဲ့ဒီအချိန်ခါမှာအချာရဲ့ဒေသမှာရှိကြောင်းဖြစ်တယ်။အဲ့ဒီအဆိုမှာပလိတ်အဖွဲ့ဖို့မထူးဆန်းလာပြီ။ရာဇ
kawwe loo maa Julia shi tiri. Dodo blay pwe gali eri atin kama Lamaro po do tonte nu haa Oong piye piang jia gu tau kanto ni ni Te du ne du shi ye lu Ten sha tati ma piya nai ang piya ni ye Oong piye piang su jia gu adi kaan ta bi Aung yong di a tu ji ga Hai gong luto maa da sen Sa la sisi yan po ghe li di Amu sisi ni zi Lamaro po do ye zi ni Xiong du mima po ji ni yong ni ni rai la ri Daga mu piya ni ji maa Lamaro po do do zi ni mong na maa Ata tong sa ngha ni khanna shi jang di ye Lamaro po do ye shi ni ne zi ni dho tem ya maa Jin ni mu tem shi Tu ya maa Taoin go jie buon soa sao yan nai zuan shi ya jao Neme di wilo miya ye gu ni mu go bie waa soa ya shi ni di Blay pwe po lo ninna zi do achi le shi di ye Lamaro po do go pan zi sa ni zi La ta la blay ta na achi ka maa ta ghe di Po do ha nyan shi tu pya di Eri te nai Blay pwe wi miya ha la gao a Tho jay sisi gong sisi li me Tu do Nhi tu miya ati gja ma pyo nai Eri achi ka ne ni zi Po do ye miyan ha maa danya ya zi ghe di Eri danya ne pata bi di ya tu ji ga me ye Achi ka ta nai ne sa mi ya ba Eri lo pi lai de Lamaro po do ye shi ni zi ujo san ha Alon juan jay nari Malu ato su sui jay gu ma pyo Ong pi ye piang su jay taku re pi li Thao khan jay gim he to jao Apea da zong di ya ma bi nai jao ti bi da pi ni de Amu taku lo ni ne zi li e Di ya sui su din do amu hui ye bin su yan kai yin lari Jeba acha miya ha long lao do achi yam shi Apo ya ye mi ji do acha miya ta pi de Amu taku ma di ya uri ka Tandiyaa pya pwayaa shi ghe do. Eri tandiyaa ye ajo go diya khan haa. Khan saa gwe shi da pyaan. Gu po doonee apang paa miyaa. Majaa miwien lo miyao khe roari. Lakaa mo maa Lamaro po do haa kwa jyao miyeng khe ri. Ake yu lakaa ko raay pyaan jya bhe ghe liye. Lakaa ye miyaa po ka danyaa miyaa ko bhiya bhi. Palai ka shai na yu si si chang bhi. Pyaan la su sui yaan atyaan pya khe ri. Alon jen le duwien pya di. Lamaro po do thang ka lo liye. Palai po alon maa bhi. Kong mei do ni pya talao, Lamaro po do ni dabe miya, along pyo shuen zong ni lu, yu sa pwaya pya li yore. Lamaro po do amu ma lu miyao dwa bi, dabe miya pyo shuen ni bimei li, Lamaro po do dwa do, say ma cha mi siya miya zong dwi ni yare. Lamaro po do ha, jizu shi mei sui ji te so mu dwa do ka yao ni li. Dabe riye mai mei mu jao, lu diyao ye ata ma song shong te mei song shong ki yare. Da jao Lamaro po do ha, lu mai po wako say gong la re. Blay pwe miya ga li, Lamaro po do po ma, jan yu pwe lu la za ri. Na gao gu, lo ta yan ma pya nai ma ti shi bi, tkhu khu lo yan song pya di. Lamaro po do gu, ubede si gan paong dwe ma chow che ta yan pya di. Eri chow che mu gu Lamaro po do ga, la khan yu, ya zuwe a ubede diya gu du mu ho, pong ma diya da se ya, kao mo nzwa ni ta yin ma mi lu, xiong min shi ma wen khan kari bi lang li di. Eilu lama tobi nao, Lamaro po do, paya ngow du lan. Shaku pongji lan ta yato pongji jao ma, tengang wipi, kao mo zwa ni taing liya shi liye.
ลำรอพูดเอาเสียคู่ใจแต่งงานไว้เช่นหาชาวใจมีอาพี่ไปสนิทใจจอดแต่มีมาแต่เขาตัวส่งกงลุลีเต็มชีนี่เส้นสั่งยาไปเลี้ยงชีนี่ไปอย่างไรลำรอพูดเอาอย่างมีสิมีอาพี่ใจไม่น่าจะสู้เข้มเอาเองช่วยจีนอยู่เลยลายอย่างนู้นเสียลุยันใจแต่เขาหนูหาลำรอพูดเอาอมุพี่เส้นอะไรเอ็มยังลุลายอย่างด้วยส่งอาพี่ใจลำรอพูดเอาด้วยเข้มยังตัวมีอาพี่ใจ ท้องกูอยากลีเซนนักคนนี้มาเสียบยากระบะเสียจีฮะยามานั่งยาดึงกูซีเนียวยาวไหลจะไปมีอะไรเสียบตรงใจดูบุบบังใจใครจะไปเอ็งก็เลยมีสู้ขวาทับยี่คงใจจะไปนี่ฮะฉันก็มีดึงกูวิ่งเอาตีไปใจฉันก็มีในตัวมีลอยอยากกูทับยี่ใจไอ้เทม่าแล้วมันรอพูดดูมีตาสุเลปาวันนี้เลยแล้วมันรอพูดดูมีตาสุฮะจงใจว่าเก่งกูใจ อะไรกันนี่เจ๊แล้วมันรอท่านาเอาลูกเขยไปเลยท่านาเอากูเปลี่ยนย้ายกูนี่เนี่ยใส่จีกูเปลี่ยนใจเอ็งก็เลยดูเปลี่ยนไปจะไปเลยเอาเท่าตัวมาฉันก็มีกูเปลี่ยนยาวใจฉันก็มีกูปมมือจูรูเอาเท่านี้ใจมาแล้วมันรอพูดตรงนี้ด้วยสีตัวเองแล้วมันรอพูดตรงหาเสียพอตรงใจกูกูนี่มีอาสาเปลี่ยนสุรากูตีนี่แล้วมันรอพูดตรงหาเอาเครื่องกางกูชูจัดเองแล้วมันรอพูดตรงหาปมมือจูกูมีรอแค่มา ไปทำมาส่งเอกแห่งเวจีนบ้างไปเลยปมูจูฮะแล้วมันรอพูดเอาเยสันสาวกูตีตัวเองกูพูดเอาลุลุมิโยชินิยาเจ้าดูด้วยอากูยาร์บยาจะนอนได้ไหนเนี่ยพะกากูยิบอึดเต็มมาไปปมาลุมิโยรีเอเจนซังที่ใช้ซาตาลูกไก่กวยยัยเจนน่าไปเจ้ากันเลยเอร่ากูไปลูเจมาร์ไปมาลุมิโยตียังนี่เนี่ยปมาลุมิโยรีกูสังสรรค์ไปดูเรื่องกูไปลูลาบ้างไหมใช่ใช่ปะจะนอนในมีด้วยเอเจนซียาบ้างไหมแล้วมันรอพูดเอาสักการะ ปมูจูเจน่าตัวนี้ปมูจูหาแล้วมันรอพูดเอาเอ็กแคนจูมูรากูกางสระซาตาวนี่เลยแล้วมันรอพูดเอาหาแล้วมันรอเอาไปกูเอเจนซ์ว่าเอาเท่าไหนไม่สระกางสระตีนี้เจ้าดูกะเอ็งก็เลยดูนี่ใจป่วยหัวเนี่ยตัวเอสระเอเชนี่ก็ปาพี่แม่ไม่ติดเดียวอะไรเราขมยากูจะกูละกูยี่จังหรือยังล่ะจะนอนปากกูยี่ยังเลยจะช้ามากเปล่าขมยาฉันก็มีกูเอาเท่าไปบ้าขมยาจะมีนจะกางในยูนิฟอร์มเจ้าเท่าไปไหม เป็นอะไรลูกเป็นไหนบ้างล่ะถ้าเกิดมีเชื่อใจชี้ขมยาหัวไปจ้าวไปปีหน้าบ้างสิจ้าวจะนอนอยู่จ้าวไปอยู่ปีบ้างไหมวันต่อมาเลยเจ้าขมยาหัวอากูบ้างไหมปมูจูเย่ไปยัดใจจ้าวงูแล้วมันรอพูดเอาละแค่ไรดีพูดเอาเย่กันซาดากะพี่อ้อมอยู่อ่างพี่เลยย่อเลยจะไปมีฮะฉันก็มีเรื่องมั้งอยากชีวีลูจีลูกเกาหลียันเลยอยากชีมันลาดีเย่แล้วมันรอพูดเอาเย่กูยี่กูอยากอยู่นี่ย่าเลย ฉันก็มีกูแล้วมันรอพูดเอากูเอาเท่านี้ยังเลยแต่เขาเย็นเอามาปูมูจูรูชินเอวีแล้วมันรอพูดเอากางสวาเอาเท่านั้นเลยแล้วมันรอพูดเอาหาจะมาซื้อเป็นสาวเนี่ยมีจีโฮซีบีฉันก็มีกูเก่งเลยนี่เองเลยคิดก็รู้แต่รู้ยามมุมยามมาป้าเวงเกย์พูดเอาหาโกรายเอาเท่านี้ยังเลยอะไรก็สารีมาพี่ป้องสิยันจะไปรีกูเดินเจ้าสาวตามยันทารีอารมณ์ก็แล้วมันรอพูดเอากูลิซ่ายงจีดู อากูมุมยาสาพี่บอลน่าใจแล้วมันรอพูดเอาเจ้ามาว่าสิมังพูดเอาแต่ชีวาสิอันมิวมิวสุดดาวใจอารมณ์แค่แค่มีอาเช่จะนอกูลาบีพี่จ้าวจะนอนตั้งไหนแต่เราพี่เช่นไปบ้างไหมยี่จีราคาสูบมือเรียบพี่อ่างเท่งเต็งปีจ้าวใช่จ้าวมาพี่เช่นยังเบาแล้วมันรอพูดเอาเงี้ยจีกูสิเวเนียจีตามยาคู่เช่นพี่ชาวตัวนี่เลยแต่เขาเย็นออกมาจะเป็นยาไล่บ้านนี่เลยลารู้แล้วมันรอพูดเอาเอ็มมา ผมมุ่งเจ้ากันในซาโต้ผู้ที่ยานีจะเป็นผู้ที่วิหารสิ่งนี้ใจเอเดมาเต็มยานีเอ็มบอริฮะแต่กลางนู้นก็เช็คเยอะจังเว้ยเอวิปยุนยานีเช่นกันนี่เลยก็พูดเอาเอ็มมาเล่าสาเสียกันนั้นไม่ใช่วะเอลูกพี่สาวนี่ใจแล้วมันรอพูดเอากันรอไปยัดใจจ้าวเองจ้ะท่านสั่งนี่ไปด่าเลยแล้วมันรอพูดเอาหาแล้วเขาอยากรู้ยาสีลามาเอลูกป่วยช่วยทุยนี่เลยมีตาสุยนั่งเงยจีแล้วอ่างเงยตาเย จีตงมาคุสังยานี่เอเชนี่มีอาเปียงเลยตัวเองแล้วมันรอพูดเอาหาฉันก็มีกูเอาเท่าไปแต่เนี่ยจะจ้าลารีค่ะฉันก็มีกูเช็คเฮียชิมีอาตีตีเปียงเลยเอาชิลาซารีเช็คเฮียเอ็งเลยเลือดเธอก็ตั้งไว้ทันสาวตัวมีกูจะเป็นมีอากาเปียงเลยยารูปีไรดีแล้วมันรอพูดเอามาชารูเล่เมพี่ไปแล้วก็จะจวนต่อลูกกูสั่นละลูกไก่เมลูกนี้ไปย่อเลยประมาณนั้นยังกูเจ้าตาบ้าหมอสุยาเพื่อจริงเพียงนี้ แล้วมันรอพูดเอาหาอ๋อสาอาณาเต็มชีวแล้วมันรอพูดเอาเนี่ยกูปฏิญญาพ่อผู้นิยามวิญญาณเลยพ่อ
ปาผู้ฮะเสียกูมีอยู่อ๋อซาอาณาตะกูจีชวาลารีปาผู้ฮะเป็นนุ่นละอุเซียนยานลายยงที่เอาพี่เดย์เป็นนุ่นละอุเซียนฮะเจ้าตาบ้าหมอสุยามะตาดนาเยี่ยวเหวินจีพี่เดย์เป็นเลี้ยงปาผู้ฮะเจ้าตาบ้าหมอเนียนเหวินพัวมะแกนอจีเอมาสังยาเรลุซังกังจีที่เอาพี่เดย์แล้วมันเอาพูดเอาเจ้าต่อการช่างนี่ยารีแล้วก็ยังจะเป็นยังฮะจะเป็นยังไงเล็กเช็คเตี้ยวเหวินจายาตะลูจะชงเล่ทรัพย์ยี่กงจารี อนามาจะเป็นยังไงเต็มใจหน่อยจะเป็นแค่ลิ้นเนี่ยลิ้มออกมาแล้วมันรอผู้ดูหามาเทนชาร์ลอตโลไปเลยพูดกันเลยแล้วมันรอผู้ดูกูสั่งจริงเลยจะเป็นตอนไหนซะทางกูอยากลิ้นเนี่ยลิ้มกูเนี่ยแล้วมันรอผู้ดูตัวเปล่าเลยมุดจะคู่ทำแบบพี่ปอนารีแล้วมันรอผู้ดูมีด้วยใจในลุ่นเลยฮะแล้วก็จะเปล่ากูตัวใหญ่เลยเท่าจะบ้ามาสุยามีเนี่ยส่งดาวทานามาอุเชงกูร้ายแล้วมันรอผู้ดูเองกูอยากชิลารี กูพูดเอาสิล่ะโอเคสิบาร์เลยใช่ไหมคะเนี่ยจะน้องพากูยี่ปีทำเลยสิมก้าวมากูพูดเอาจะน้องขมยากูลาคอร์บะอาทิตย์นี้มีมีอาสวากว่าชาตัวเลยแล้วมันเอาพูดเอาฮะส่งดาวอุเชงลาคอร์เจฮะจะเป็นมีอาจู่ลุ่นในบุกเกย์ซาทำมั่งโฮจะทำกูยี่จังเจนในเกย์ซาลุ่นเทมัตชารีเชคูอุเชงฮะแต่กังเกย์ซาเยี่ยมยากูมาเปียวไปลาคอร์เรสุเรสกะฮะแต่เดียพี่ตัวเลยแล้วมันเอาพูดเอาป้าพี่ตะเลลุ่มมีตัวเลย เท่านั้นเราอภิชาติลาเจมิชีเอาเพียงนี้ชื่อตัวไหนเป็นมุมมิชีบ่าวขมยารุนีไทยน่ะอีสีบารีจาวิยาลายอคอยาราวะบ่าวจันโอทบอบบ่าวไปไล่เขวามีชดูเปียวบินเอาแล้วมันรอผู้ดูฮะส่งดาวทานามาอุเชงคอยากูไล่เขวารีอุเชงฮะแล้วมันรอผู้ดูกูขอบีไปเลยเลือกกูเช็ดเช่นอะไรเดไปเลยมีฮะแล้วมันรอผู้ดูกูยามยาทางกูปูบีชดทารีเดแล้วมันรอผู้ดูกูพันสียามา ยี่ติปงมาจะไปแพ้ในสุราแล้วมันรอผู้ดูกูรังมาตีนั่นล่ะแต่เขาเนี่ยพัฒนาตัวอาโลมาดูมาไม่ตีเอาเพียงนี้เลยแล้วมันรอผู้ดูจะแต่เชิงยิ่งแต่ตีสองผู้กับลอนี่กันนี่เลยยามยาทางมานี่ทางยาเลยแล้วมันรอผู้ดูมาชอบกับเวทนามยาสว่างแค่ไหนยาเลยทางสยามเวียนยาฮะแล้วมันรอผู้ดูยอกากูด้วยยาอยู่ลอนสุยนี่เลยแล้วมันรอผู้ดูฮะสุยาปงจะพี่ตัวเลยแล้วมันรอผู้ดูมา พายุก็สิ่งเดียวไม่ได้ก็สิ่งอื่นๆพี่ฮะอันนั้นสิ่งนี้สิ่งเก่าเนี่ยกูพูดถูกก็ยุกก็ส่งพี่นี่อาบยาพลอยยุกอะไรเจ้าด่าตุขันสานี่อะไรยุกก็ลีกาวยุกก็สีจูยุกก็สูยุกก็พอยังยุกก็คลียุกก็รีบยาจ้าลายอะไรแต่เรื่องสกัดเจ้าอันนั้นวันนี้จีกวยตัวเลยลูกล็อกก็มาแต่เช่นนั้นเองคุณยิ้มไม่ใช่นายอย่างพี่นี่แต่ใช่หนุ่มก็ลืมไม่จีดียาวลูกนั่นไม่จีดูพี่นี่ทั้งเกลี ฉันคู่จงด้วยนี่อะไรยอกอะไรเจ้าที่หลังตรงลงนี่เด้แล้วก็คู่ไรเลยตียามากูตีนี่เด้ตีส่งยามากูเลยเจ้าอยู่นี่เด้แล้วชีเทมาต้องสู้เจน่าตะคู่ชีเด้เจน่าตียาวนี่เด้ท้าวจางเวนชีตุมยากูต้องสู้เวียมยาสุรากูตีนี่เด้แต่ใช่หนุ่งอาบัวมยากูเลยต้องตาเจมิชิโยต้องตาอยู่เลยจีลี่ยังไม่เพียงนายเอาเพียงนี่เด้ด้วยนี่เจ้กวยมุมยาตัวมูลานี่เด้แล้วมันรอผู้ดูฮะ อวิกาเรียนมีอันนี้เด้งเลยมีอากูงี้มองจีนล้วนมองนี่เด้กูพูดเถอะแต่ตะคุจ้าลายยารีแต่ไปเชียร์ฮะจะใช้งานเชนีบูโดไม่สวยที่อย่างสุราติลายยารีแล้วมันรอพูดเถอะฮะจุ้ยมีอากูยังใส่ไปแต่ลายยากูจีไรมีเด้อันนั้นอันอ่อนตัวเด้หวานตาเสียมีพี่ปองลายเด้แต่ไปเชียร์ฮะแล้วมันรอพูดเถอะนากูยังชิดตัวเด้อินสปัตโตวาลาเจ้ากูไม่มีเรื่องมาหูลาพูดเถอะ อินสเปกเตอร์ฮะแล้วมันรอผู้ดูโกเจียนซึ่งมาเกาเพียงนี้อินสเปกเตอร์ก็เข้ามาฮะนี่เกาเนี่ยมาหูลาลุไม่มีวิแล้วมันรอผู้ดูฮะยาสวาดอโชกาปองสองชิ้นนี้สุนัขตีนี้จริงจังเพียดเมื่อเรียนเลยมาเกามูสุริอพิสกาจ้ายามากูตีนี้อินสเปกเตอร์ฮะแล้วมันรอผู้ดูเนี่ยอาลาบาตาลาบาสกามยากูตาเปียวนี้ทุเทมาจะเชงาจังยากูเปียวนี้เจียเพียดแต่สัตย์เทมาแล้วเกาอ่ะสกาจะคงเปียวลาย จะนอนในเมจิอาเซียจังมาจะนอนมาเตะกันเนาะลูดลงพี่อ่างลูกบีอาขมยาวาเว่ไก่จะนอนไปลูกกุญยามเลยเปียวจะนอนคู่แขนซ้ายนี่อะไรยอกันในเว่มาจ้างเงี้ยตียามมาวะจะนอนกูเสียบยันเลยทันยันเลยจังยังเงี้ยสุดยอดปูบีบาลูดังสู้เจมารีแล้วมันรอผู้ดูเย่ดังสู้เจด้วยอารมณ์อ่อนตัวยารีแล้วก็งาตาท้องก้าลูกอ่างสองยาบีบาลูดังสู้ลายเขาเขยสาสองยาบีอามาอแม่พี่เดแล้วมันรอผู้ดูฮะ ทุกท้องสูงมุกมาพิวลงไปอาจารย์ก็คงท้องสูงหลายเดือนก็เข้ามาหาเขาเนี่ยกระดิบไปหลายเดือนอะไรกระดิบจะอาเองก็แค่นี้เดียวจะกับพิวหลายเดือน
Nhà vô ảnh mà, vẫn thả đó xây mẹo này, nhà dì mẹo lê là lì đó rì. Inspector cô khen màu hà, anh cô bèn vì đáo xô mù cô, em nhàn dòng xong nhà bí lại lì đi. Làm rõ phô đồ hà, ưu khen màu bí bố lại đá rì cô, ai à xóa xa tàu lại lì đi. Chí dù bà bè xìa, trả rì xa lây à lụ tì lãn phẳng thà bà bì. Bà mà nàng nghe lưu lệ yì ra mẹ yà tì yà cô rô, xây mà gọng màu. Cô ông xa nô cô lưu lệ yì yà áo xong nhà bà lụ bèo bì bà bè. Mà cho kia tìa rô mê tù tìa nè nè, mà tìa kè chèn thị, sù trăng nì mà bà bè. Làm rõ phô tù yè xa gà gù chà yà yì, cô khè mong mà, bà bè bè mè mè tìa ông phía tòa rì. Làm rõ phô tù hà, bà mà lù mưu tìa nè nè, bà mà lù mưu mìa gù chà đì. Bà mà lù mưu rì bà mà nè ngàn gù ô chô tà gù tà mìa chà nè, tài nè bà tà mìa yè lè ông mà nì yà rà gù mù lù lá, bà nè tà ông phía nì rì. Inspector ưu khen màu hà, làm rõ phô tù yè thập bò ra gù tì lạc yà yù, vãn thà dè mìa xòa nè, nì thà yà gù bìàn lạc kè bì yò rì. Chà lạc yà rì tà đèn zgà chào, lò xì mà gàng phía mì tù mà gù khen màu phía đì. Ưu khen màu hà mìa mìa khà yà xè vòng phía đì. Ưu khen màu hà, nè nè yà gà nù bì, xông tà yà bìàn xè nè dì mà. Xè yà xì tì yà yà xì lạ rì, bà mìa yì dì nù lì. Ưu phô tù tì xông tò bà bì vùi mì. Ồ, phía mà phía yà lì dì. Ấy lưu ta bèo này nọ rì. À lò yên nì bì, thà bò gàu nè mì xì tì yà, tì xông tò rà khô, xì mà gàng phía nì mì yì. À tì xì mà, tà chè nông gà, trì mì kè rì à trì mìa, bìàn lè vùi yào lạ rì. Phô tù hà lù gàng là lù mai là. Lù gàng sù bì bèo yàng khắc khè tà lù, lù mai tà tà bè lù sù yàng lè khà đì. Phô tù hà tà kè lù mai là. Thùm hò lù mai bàng gù tì phù mà sàu mì, âu chò mì lù lạ Inspector bà rong gà, chô kê tù trì mì kè bù rì. Sà khu lò lù mai dì làm rò phô tù, tì xông tòa bì lù tà nè chà lè yà rì. Làm rò phô tù hà, chà gò yà lì zè lì gù nì, dì zè mà là nà sè chào yà nì mà tì xông tòa rì. Làm rò phô tù tì xông chào, sàng gong xì mì tà xù mì hà thàn chà chè à chàng chà lì dì. Tà nè chà rà nì, làm rò phô tù yà nì gò bà tì nì, tà bè mìa yà xì lì rì. Tà gàu chân ông cụ được khu là cụ nhị bà, biểu bà cháu bà cụ nhị làm lại, chân ông cụ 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 tuyên thác cái chân mà hệ ngoài mày, sao bà này ở đây cái sao trời mà xấu hình mà này, cụ phụ cháu cụ khăm nhà ruột chết rồi cháu lại xem đi bà này, tu bà cụ mà mama tao bị mày, khăm nhà ruột sinh ra cụ rồi cháu lại liều bà này, chỉ số trên mà hệ ngoài mày, bà lấy quần ok mang về khuyên biểu chân này cụ bà tính nữa ha, làm rõ phụ cháu cụ cụ tuyên thác cho yên sau yên đi ra đi, đã giao nữa ha, làm rõ phụ cháu cụ cụ tuyên yên, nị nhà duy chế bị. Cú tuyên tà chú chá rì. Làm rõ phô tô của cú tuyên bì nào trên này. Sáng ngon với bàn ghen cú bà tây nụ, lá yá gà rõ lâu xa chá nì rì. Đi dây mà sáng gà là mà, nếm mộng nhà gà mì bìa bò tô chá xe nì rì. Phá nguyên chân yà linh yàng gò, nếm mộng nhà gà loa mô nì bì, lũ dây yàng gò tê tê quê quê, nếm trí yà dây mì xì bè mì. Trong phiêu phiêu tàu thà rì ô cú gà lì gà rõ ở trên tà bò lùi nì rì. Bà tây nụ hà ô cú lì bì mà, trú tô thang nhẹ. Chám nhá yìm nhá gó tốc lệ nghỉ. Cô phô trâu, ạ tạ lý giật sáng nế. Ả cô nà mà chân áo lô yào nì bà bì. Ả cô chân áo gó truy chân nế sử lô lái lạ rà bà. Chân áo gó bà mà chân nì lê, mà lại bà gó. Chân áo lúc bì bà mì. Ả cô rò, Ả cô mô mà này nô vù mà hô lạ. Chân áo tì nì bà rè gó. Chân áo gó bà rì bèo mê lê sử lạ gó bò. Sài gán lô tà mà rì phì nè khá nì yà dì lạ. Nhà mà nè ngà lù lê yì chê lúc này ít đâm nhưng mà trong này ngang lòng, sẽ bỏ tổng trình này vô bằng bì sau nhận đi ra ngoài. Mà cha kia lúc này ít đâm vào mày. Cô bà tính hạ biểu hiện này nhớ gì nhà cô tự lên đi ra đi. Cô bà tính hạ làm rõ phố trâu cô ở chết sông, á ở cô sông, ở cô phía thủ tế sông toa dưới thí giảm bộ cô giáo nhà đi lô khán giả đi ra đi. Cô bà tính hạ làm rõ phố trâu dưới dưới áo mà cáo giả đi thay quên nhà đi. Bà lưu lưu miêu gà mà là yào nóc xét chém xí đi lô, trở về nhà gà lại cao quê bì đi. Chắc khu cô phía tù tì xông tòa rì trò, cao quê bí tù mì xì ảnh phía nì rì lù thêm mạng nì rì. Cô lô phiêu xe mìm nhá trè lù trì áo, lù lò gà bìm bà cù xò xò chắc khóa tòa rà. Chà nò lù trò ạ xá thù mì hà rì xông xông mù trì trì khu bà. Ả cù trò tòa yà mì ạ xà, phá mạ tông chà rì chà nò lù gàng trì áo trò tè mà rì ạ cù yà. Ả cù gò chè tè xì gàn lù tù mà rì gà Ả cù bìa là gù bìa nì chà rì. Tù rò mì tôi bảo lâu thì chỉ quay đến đa giảm lấy ra cho nó tin hình ảnh cô. Cô hạ xây gắn lâu từ mà rỉ trở tôi dễ gắn trèo bà.
Chúng nó nhảy nhảy xuống đằng bên phải cái cổ, ở cổ gắng đó phụ cổ yếu bả xin lỗ. Chế quay đó xuống đằng thằng nhà họ, đây xin đó bảo vệ trên cổ loa mồm đi đấy. Tại gắng bả lỗ xuống đằng phía mẹ, toàn lấy từ lùm mai gì làm rồi phô đầu đi vào cả rồi. Nhĩ tí ở khảo mà cha rồi mà hậu đầu bị. Ở cổ chúng nó toàn rồi mẹ, ở mà tên nhà mẹ nhảy biểu lại bả mẹ. Ở mà tên nhà cổ nấu sống trên thị, nấu sạch toàn hòa đấy luôn. Cô bà tính hạ ốc gù lê gù gà rò lì đấy. Dù chà nì em nhá nhìn nhà gù tông lên bì. Lý trễ giỏi dần lại lì đấy. Ở đây nào nó gù tông lì lên nó sợ bì. Ốc gù lê gù cho bì bì thoát khóa toán lì đấy. Ốc gù lê hạ nếm bồng lì chà mà. Ở thị chàng bì chàng yên khai lì đấy. Trong yên yên này sao toàn yên. Ốc gù lê nè vui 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 toán lì đấy. Ê chê mà lì đấy mà nguyên bìa là để tìa thằng gù chà lại nhà đấy. Lưu dấu lúc mai gồng lò. Tất chê chà yên tì chà yào nhỉ. Lưu cao lê tìm nhì, lưu dô lê tìm nhì, lưu mai lê tìm nhì. Nhất xa phía rằng mà tì ghê nhà thì. Á lô tì chá yà mì hù bè, chá lại yà mì rò rì. Bởi tất cho á lô tì nì ná xin ghê rì dân lạ lì gà rò. Sa yì xì à mẹ bầu nhạc yì tà thà rì. Lẹm rò phô tô sri dân lạ lì bè phía bà rì. Tì nì yà dân lạ lì gò ná thông phì gà rì bởi tất cho á lô gò chì dù thù bè tên sri bà rì. À khu lùm yô dân lạ ngào nì gò nhẹ rà ná xin chân ấy xuyên nò. Tomorrow we are talking to our YouTube channel. Subscribe and below.